ဆက်တွေတွေလိုက်ပြီးတော့ကျွန်တော်တို့ရှာတာပေါ့ဆိုတယောက်ကနေပြီးဆယ်ယောက်ဆယ်ယောက်ကနေတရားတရားနေထောင်ဆိုပြီးတော့ဒီလိုပွားသွားနိုင်တဲ့အခြေအနေရှိတယ်ဆိုတော့ဥဒါဘလောက်အရေးကြီးလဲဆိုတာများပြည်သူတွေဘယ်လိုပါလဲဘာဖြစ်လို့ဆိုဒီကိစ္စကပြည်သူတွေအားလုံးပူးပေါင်းဆောင်ရွက်မှအောင်မြင်နိုင်မှာဒီမပြတ်အောင်လုပ်ဖို့ဆိုတာပြည်သူတွေကနေပြီးတော့အားလုံးပါဝင်မှအချိန်အားသုံးရတယ်ဆိုတာလေ
စီစဉ်တယ်။နောက်အထူးသဖြင့်ဆိုလို့ရှိရင်အခုရန်ကုန်မှာဒီမှာစတာတော့ခိုင်ပြည်နယ်ဘက်မှာပေါ့နော်။ခိုင်ပြည်နယ်ဘက်မှာပြန့်သွားတာ။အခုဒီနောက်ဆုံးကိန်းကနားရတော့ရန်ကုန်ကတောင်မှပြန့်သွားတာနည်းနည်းပုံများနေလို့ဖြစ်တယ်။အဲ့ဒါလည်းသိပြီးတော့ဟိုအာသင့်စရာတော့မရှိပါဘူး။ဘယ်လိုဆိုရန်ကုန်ကလူလည်းများတယ်။နောက်မှပြောလို့ရှိရင်ရန်ကုန်ကရန်ကုန်သူရန်ကုန်သားတွေကနည်းနည်းသိရဲလာတယ်။ဒီဒီတုံးလေးပါအတွင်းမှာပေါ့နော်ပေါ်လာတယ်လို့ပဲပြောပြောရဲလာတယ်ပြောပြောတစ်ခုဆုံးကတူတူပါပဲစီမီစီကန်းတွေကိုလိုက်လာတဲ့နေရာမှာအားနည်းလာတယ်ပေါ့အားနည်းလာတယ်ဆိုတော့အခုလိုပြန်သွားတာဟာတိတ်ပြီးတော့အဲထူးဆန်းတာတော့မဟုတ်ဘူးအဲဒုစုံညာတဲ့စီမီစီကန်းတွေကရှိပြီးသားပဲအခုထပ်ပြီးတော့လည်းညှဉ်းချက်တွေထုတ်ထားတယ်စီမီစီကန်းတွေအရာအေးယူမယ်ဆိုတာလည်းပြောထားတယ်အခုဆိုလို့ရှိရင်ပို့ပြီးတော့တင်းကျပ်တဲ့သဘာဝဘေးအန္တရာယ်ဥပဒေနဲ့အေးယူမယ်ဆိုတာလည်းအများသိအောင်ပြောထားပါတယ်ဆိုတော့ဒါဟာတကယ်ကိုဒါတိုင်းတနိုင်ငံလုံးအတွက်ဒေးအန်ကြီးပဲအဲ့တော့ဒီလိုနည်းနည်းညံ့အေးအေးယူမယ်ဆိုတော့တချို့ကလည်းမကြိုက်ဘူးပေါ့နော်ဘာဖြစ်လို့အေးအေးယူဖို့လိုလားလိုတာလဲဆိုတော့နားလည်ဖို့လိုတယ်ဒါတော့အန်ဒီအများလဲပေါ့နော်ဒီဒီတိုင်းပြေလုံးပြတ်သွားပြီဆိုရင်သူတင်ရန်ကုန်လိုနေရာမျိုးကနေပြီးပြတ်သွားပြီဆိုလို့ရှိရင်အားလုံးဟိုပြပြဝဝလုံလုံလောက်လောက်ရှောက်ရှောက်မှုပေးဖို့ဆိုရင်အင်တာမခက်ပါလိမ့်မယ်ဒီကျွန်တော်နိုင်ငံကလည်းဒီလောက်လည်းအေးအေးမြစ်ကကြွယ်ဝတာမဟုတ်ဘူးအဲနောက်ပြီးတော့ဟိုဒီမှာကိုဗစ်နဲ့အဲညဆိုင်နေရတာလေဘာလို့လို့နဲ့9လလောက်ရှိလာ9လ6လဆိုနှစ်ဝက်နှစ်တနှစ်ကတဝက်လောက်ရှိလာရှိလာပြီဆိုတော့ဒီအချိန်မှာတိတိချာချာထိမ့်သိမ့်ဟန်လို့ရှိလို့ရှင်เนาะကျမတို့ဒီအန်ဒီယိုကြော်ဖားနိုင်မယ်လို့မှတ်စနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကာကွယ်ဆေးက
โอ้ช่วงนั้นงานนี้มาซาบิโร่ทุ่งนั้นนี้สิบเอ็ดลูกเรียนในช่วงนี้นะปอนด์เนาะเราเด็กเราเด็กจะเลี้ยงสารเปลี่ยนรูปยาดีอุดาโร่จะจำอะไรไปก็ว่าจำอะไรเอ่ยพ่อเป่าเองปอนด์เนาะติดที่จะซีเจปีมาตีมาแต่เมื่อเบลูเว็บเปลี่ยนเปลี่ยนที่โควิดเจอกันเนี่ยปัตเตอร์เลยจิบารุเซบิโร่ซีการ์ชิชินเนี่ยยูสานนั้นลูกชินเนี่ยที่ฮ่าติดจ้าจ้าอีจิบารุโอ้ข้างไม่ห้ามพ่อเป่า แต่เป็นสิ่งไม่กล้าไม่พิลุชินนะติดเปลี่ยนปอดอะไรเช่นนั้นมันจะได้ได้เนี่ยจะมาเออพอมาอุ้งเนี่ยเนี่ยที่คอนแทคทริซิ่งพอยี่ห้อก็สวยก็แค่เนี่ยเรื่องลุ่นเนี่ยเรื่องปุ๊กเรียวไล่ไปรอชาร์เนี่ยมาฮิลลูลูอะไรสระเพราะฉะนั้นจะมาเรื่องคุณมาเยี่ยมเนี่ยเราเลี้ยงช่างยังใจมุกที่ดูจะมาอุ้งที่ท่านาดร.เดสุโมปอนะแต่เราจะมาอีกแบบกับพี่ว่าเอาเนาะนะเพราะจะมาเรื่องก้าวไกลดูวิญญาณ โอ้โหสุดเลยนะเอร่าโรสิมิสิกันทิ้งตัวเองไปกับปะเนาะนะเพราะฉะนั้นเราเยอะอุ้งเอวเองเอาอะไรโรเอาช่วยมัวเอาช่วยมัวเอาช่วยไปสัญญาโรนี่อะไรก็ป่าอะไรแบบนี้อะไรก็เลยดูดีทำจีน่าสักขนาดอะไรแต่เมื่อเลยลุกเดินลุกใช้ชาร์จแล้วเลยว่ามาเลยแต่ที่มีอันนี้ทราบพี่โรที่โยกายาสิเรื่องเดียวลาบิยาวลาบิปะ positive treatment ศูนย์เสียงที่ positive treatment ทารีโบที่โยกายานี่เลยตรงนี้ปัตเตอร์เด็ดตุ้งเสียงนี่จะเส้นยานให้ไหมน่าดูเรียวไล่เสียอะไรเนี่ยมาเพลือซาลูอะไรเพลือเจเจเปียนเปียนลูอะไรสักอันนี้น่าเลี้ยงรูปเปียบเปียสิสิมาเลยโอเคมิงลาบามีตมีนั่นไม่ยากแต่ถ้าสมมติมาโอเคตมีงาที่ยังไงที่ตาจีพี่ตุ้งจะมาอุ้งที่ฐานะช่วยโยกายนี่ฐานะกว่าก็แล้วท่านจะใช้มือพิบาร์เลยตมีรู้จีโควิด-19โยกาก็ที่กบ้าก็โยกาพิลาเลยค่ะมาตมีรู้ไห
့အမျိုးသားအဆင့်ဘူကော်မတီတို့တိုင်းဒေသကြီးအဆင့်ကော်မတီတို့ရဲ့လက်ညှိုးမှုတွေ guideline တွေအတိုင်းပေါ့နော်။ဒါမျိုးဒီကျန်းမာရေးနဲ့အားစာဝန်ကြီးဌာနမှာဆိုရင်ဆရာကြီးဝန်ကြီးမြင်ထွေးရှိပါတယ်။ပြီးတော့ဒီအမြဲဆရာကြီးမြေအနန္တဝင်တို့ဆရာကြီးညွှန်ကြုတ်တို့တော့ဒါမျိုးဒီရန်ကုန်တိုင်းမှာဆိုလို့ရှိရင်တိုင်းဦးစီးမှုဆရာကြီးအထူးမြင့်ရှိပါတယ်။သူတို့နဲ့အတူတူဒါမျိုးဒီ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေပါတယ်။အခုသမီးအဓိကပြောပြချင်တာကတော့ဒီ contact tracing အကြောင်းဖြစ်ပါတယ်မင်း။ contact tracing ကိုဆောင်ရွက်တဲ့နေရာမှာဒါမျိုးဒီ contact tracing ကိုမလုပ်ခင်မှာအရင်ဆုံးလုပ်ရတာတော့ surveillance ပါ။ surveillance တွေလုပ်ပါတယ်။ပြီးတော့ quarantine တွေလုပ်ပါတယ်။ပြီးအခါမှာဒီ contact tracing လုပ်တယ်ပြေခါမှာ quarantine ပြန်လုပ်တယ်ပြီးရင်တော့သူတို့ဒီ stress sampling and testing လုပ်ပြီးတော့ treatment ပေးရတဲ့အပိုင်းတွေပါပါတယ်မင်းဒီထဲမှာဒီနေ့သူတို့ပြည်သူလူထုကိုအမေနဲ့အတူတူကြံပြမဲ့အကြောင်းအရာတော့ contact tracing ဖြစ်ပါတယ်ခုနကအမေပြောသလိုပဲ positive case တစ် case ပေါ့နော်ညာဆိုလို့ရှိရင်သူတို့ဒီညာထုတ်တာနဲ့ဒီနေ့မနေ့ထုတ်တာနဲ့ဆိုရင်ရန်ကုန်တိုင်းမှာ34ဦးရှိပါတယ်မင်းဒီ34ဦးထဲမှာဒီဆေးရုံမှာကုသမှုခံယူရင်းနဲ့ဒီ COVID-19 ရောဂါတက်ခွဲကြည့်ပြနိုင်တာ12ဦးပါပါတယ်မင်းဒီလိုမျိုးတွေ့ပြီဆိုလို့ရှိရင်သူတို့ရဲ့မိသားစုဝင်တွေဟာဒီသမီးရဲ့ရက်ွက်တေးနေအိမ်ဒီမှာပဲရှိနေကြတာပါ။ဒီခါမှာသမီးတို့မလုပ်ရလဲဆိုလို့ရှိရင်တော့အရင်ဆုံးတော့ဒီတက်ခွဲတီပြူလူနာတွေရဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေရှိပါတယ်မေးလိပ်စာတွေရှိပါတယ်။ဒီအတိုင်းကိုသမီးတို့ကတင်းဖွဲ့ထားပါတယ်။ရုံးမှာအဲ contact tracing team ကဆရာဝန်တွေများပြပါပါတယ်။ဆရာကြီးကိုယ်တိုင်ပါဝင်ပါတယ်။ပါဝင်တဲ့ခါမှာအစတော့ကသမီးတို့နည်းနည်းလေးပေါ့မေး။အခုတော့ဒီလိုမျိုးအများကြီးဖြစ်လာတဲ့ခါမှာတော့သမီးတို့ဒီဆရာဝန်တွေလည်းအများကြီးပဲထပ်ပြီးတော့recruit လုပ်ပြီးတော့ထပ်ဖွဲ့ထားပါတယ်ဖွဲ့ပြီးတဲ့အခါမှာဆရာဝန်တယောက်ကဗနက်ဦးကိုတာဝန်ယူပြီးတော့ဖုန်းဆက်မယ်ဆိုပြီးတော့သူဖုန်းနေစားဆက်ပါတယ်ဆက်တဲ့အခါမှာဒီအရင်ဆုံးတော့သူကဘာလဲဆိုတော့ကိုကိုမိတ်ဆက်ပါတယ်မိတ်ဆက်ပြီးတဲ့အခါမှာတော့အဓိက counseling လုပ်ပါတယ်ဒီသမီးတို့ကဒီအခုဒီ breaking the bad news ပေါ့နော်ဒီသူမှာတော့ဒီတက်ခွဲတီးပြူလူနာတွေ့ရတာတကယ်ဟုတ်ပဲစိတ်မကောင်းဘူးဒါပေမဲ့လည်းကုသလို့ရတယ်ဆိုပြီးတဲ့အခါမှာယောဂအကြောင်းကိုတစ်ခါလေးတစ်ဆက်တည်းရှင်းပြပေးပါတယ်ဒါဟာကုသယောဂဖြစ်တယ်အဲ့အတွက်ကြောင့်လို့အနီးကပ်ထိတွေ့ရတဲ့သူတွေမှာရှိနိုင်တယ်မိသားစုဝင်တွေမှာအထူးသဖြင့်ဒီပိုးဟာရှိကောင်းရှိနေနိုင်တယ်ဒီအတွက်ကြောင့်လို့လူထုတွင်းကိုဒီထက်ပြန်ပြီးတော့ပြန်ပွားအောင်လုပ်လို့ရတယ်ဒီလမ်းနေရှိတယ်ဆိုပြီးတော့ဆက်လက်ပြီးတော့ပြောပြပါတယ်ဒီလိုပြောပြတဲ့အခါမှာအများစုကအိမ်မှာတော့မိသားစုဝင်ဘယ်နှဦးရှိရဲ့ဆရာမရဲ့အမေကတော့ဘလောက်ဖြစ်နေပြီခလေးတသေးလေးလည်းရှိတယ်စသဖြင့်ပြောပြလာကြတာလည်းရှိပါတယ်အဲ့လိုပြောတဲ့အခါမှာသူတို့ရဲ့ဒီနမဲစင်းနေလူစင်းနေကိုတခါတည်းလိုက်မှတ်ပြီးတော့ယူထားလိုက်ပါတယ်မင်းယူလိုက်ပြီးတဲ့အခါမှာတော့သူတို့အားဆက်လုပ်လဲဆိုလို့ရှိရင်ဆက်ပြီးတော့ရှင်းပြပါတယ်မိသားစုဝင်တွေကိုလည်းပြောပြပါနော်ဒီယောဂါဟာအ мян ဆုံးတွေ့လေလေ
ကူတောင်းမှုခံယူလေလေမြန်မြန်ပြောက်ပြီးတော့အင်ကိုပြန်ရလေလေပဲပတ်ဝန်းကျင်ကိုမကူးလေလေပဲဖြစ်တယ်ဒီအတွက်ကြောင့်မလို့ဆရာမတို့ကျမတို့ခန္ဓာကခေါ်တဲ့အခါမှာလိုက်ပေးပါစစ်ဆေးမယ်ဆိုလို့ရှိရင်လက်ခံပေးပါဝိုင်းပြောပေးပါနော်စသဖြင့်တို့ပြောပြီးရဲ့အခါမှာတော့ဒီသူတို့ပေးလာတဲ့ဒီဒါဇဝင်တွေကိုဆက်ပြီးတော့ဆက်သွယ်ရတာရှိပါတယ်ဒါကတို့အဓိကကွန်တက် ट्रेस မှာတို့မျိုးတွေလုပ်ပါတယ်လုပ်ပြီးရဲ့အခါမှာတော့ကွန်တက်ထရေးစင်မှာဒီလိုမျိုးတွေလုပ်ပါတယ်နောက်ပြီးရဲ့အခါမှာတော့ကွန်တက်ထရေးစင်မှာဒီလိုမျိုးတွေလုပ်ပါတယ်နောက်ပြီးရဲ့အခါမှာတော့ကွန်တက်ထရေးစင်မှာ အဲ့လိုမျိုးပရိုမရီကွန်တက်တွေရှိပါတယ်ပရိုမရီကွန်တက်တွေကိုတော့ကွာရန်တီးဝင်ဖို့အတွက်ကိုအန်ကရေ့ချ်လုပ်ပါတယ်နောက်ပြီးရဲ့အခါမှာတမျိုးဒီဘက်ကဒီရုံတိုင်းဒေသကြီးအစိုးရကဖွဲ့ကစီစဉ်ပေးထားတဲ့ကွာရန်တီးစင်တာတွေရှိပါတယ်ဒီကွာရန်တီးစင်တာတွေမှာသွားရောက်နေထိုင်ပေးဖို့အတွက်နဲ့ဒီနေထိုင်နေစဉ်အတွင်းမှာတခွဲစစ်ဆေးပေးမယ်ဆိုတဲ့အကြောင်းတွေတခါလေးပြောပြီးရဲ့အခါမှာသက်
ဒီသူနာပြုရင်တွေကိုအသုံးပြုပါတယ်မေးဒီနေရာမှာလည်းစေတနာဝန်ထမ်းတွေရဲ့ကူညီဆောင်ရွက်မှုကအများကြီးပဲအရေးပါအထူးရောက်ပါတယ်သူတို့အားဖြင့်ဒီသမီးတို့ quarantine center တွေမှာဒီမိသားစုဝင်တွေ contact စီရရောက်ရှိသွားပါတယ်ရောက်ရှိသွားခြင်းအားဖြင့်ဒီ swab sampling လုပ်တဲ့အချိန်မှာလည်း result တွေထွက်ပါတယ်မေးဒီနှစ်ရက်ဆိုလို့ရှိရင်အခုသမီးတို့ပထမတစ်ရက်ကဆိုလို့ရှိရင်ဒီလူနာအမှတ်စဉ်တစ်ခုပေါ့နော်မေးအဲ့ဒါကနေပြီးတော့သမီးတို့ရှာလိုက်တာဒီ quarantine ထဲမှာရောက်နေတဲ့ထဲမှာ25ဦးမှာတွေ့ပါတယ်ဆိုတော့သူနဲ့ထိစပ်ခဲ့တဲ့သူ25ဦးကိုသူတို့အခုရှာဖွေတွေ့ရှိသွားတယ် quarantine ထားနိုင်ခဲ့တယ်အဲ့အတွက်ကြောင့်ဒီ25ဦးကနေဆက်ပြီးတော့ပြန်မဲ့ဥစ္စာကိုသူတို့အချိန်မီကာကွယ်ထိန်းချုပ်နိုင်တယ်လို့ဒါဥပမာအနေနဲ့အမေကိုတင်ပြပေးခြင်းဖြစ်ပါတယ်ကျွန်တော်မျိုးတွေသူတို့ဆောင်ရွက်ရတာရှိပါတယ်ဟုတ်ကဲ့ပါအမေအဲ့တော့အဲ့ဒီလိုပေါ့နော်ဟိုတယောက်ကိုတွေ့ထားပြီဆိုရင်သူတို့ရဲ့မိသားစုဝင်တွေနဲ့ဆက်သွယ်တဲ့အခါမှာမိသားစုဝင်တွေကလူလူလာလာပူပေါင်းဆောင်ရွက်တာရှိကြသားမနေနဲ့အခက်ခဲရှိလာတယ်ဒီဘက်မှာဟုတ်အခက်ခဲကြီးလည်းရှိပါတယ်မိဘလို့ခက်ခဲရဲဆိုတော့အရင်ဆုံးတော့ဖုန်းဆက်မရတဲ့ခက်ခဲမျိုးတွေလည်းကြုံပူပါတယ်ရှင်ဖုန်းနံပါတ်တွေကဆက်မရဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာတော့သူတို့သက်ဆိုင်ရာဒီစေယုံကြီးကစေယုံအုပ်ကြီးကနေတစင်းပြန်ပြီးတော့ဆက်သွယ်ပြီးတော့အဲ့လိုနံပါတ်တွေပြန်တောင်းရတာမျိုးတွေလည်းရှိပါတယ်တခါတလေကျတော့ဟိုစကားပြောနေရင်လည်းသမီးတို့မယုံပါဘူးဟုတ်လို့လားဒါကျမိုက်ဌာနကဟုတ်လို့လားဟိုရှောက်ဆက်နေတာလားကျွန်တော်တို့အတွေးတွေမိတာဆိုသူတို့ဗီဒီယိုကောနဲ့တောင်မှဖွင့်ပြပြီးတော့ဒါကျမပါဒါကျမကိုအမြင်ဘူးအောင်ကြည့်လို့ရပါတယ်ဆိုဗီဒီယိုကောဖွင့်ပြီးတော့အဲ့လိုမျိုးပြရတာမျိုးတွေလည်းကြုံခဲ့ပူပါတယ်နောက်ပြီးရင်ခါမှာပြောတဲ့ခါမှာလည်းဒီဟိုဒီသူတို့သူကြောက်တာပေါ့အဓိကကတော့အဲ့လိုဆရာမတို့ကလုံလို့ရှိရင်ဘေးအိမ်တွေကကျွန်တော်တို့ကိုခွဲခြားဆက်ဆံမှာပေါ့ကျမတို့အိမ်ထဲတော့အဝင်ခံတော့မှာမဟုတ်ဘူးရက်ကွက်ထဲတော့အဝင်ခံတော့မှာမဟုတ်ဘူးအဲ့ဒါကြတော့ဘလို့တာဝန်ယူပေးမှာလဲအဲ့လိုမျိုးအခက်အခဲမျိုးတွေလည်းကြုံရတာတွေရှိပါတယ်ဘလို့ပြောလဲဆိုလို့ရှိရင်သမီးတို့ပြောပေးထားမယ်အဲ့လိုမျိုးမဖြစ်အောင်ပြောပေးထားမယ်ပြီးလို့ရှိရင်ဆင်းတဲ့အချိန်မှာဓာတ်ပုံတွေဝိုင်းရရင်ဘလို့လုံးမလဲဆိုရှယ်မီဒီယာပေါ်တင်ခံရရင်ဘလို့လုံးမလဲဆိုသမီးတို့ကတကယ်ပဲသမီးကိုယ်တိုင်ဖြစ်နေသလိုပဲဟိုဟိုမျက်မှန်ကြီးနေကမျက်မှန်ကြီးတက်သွားလိုက်ပြီးမက်စတီးဝတ်ထားလိုက်အုတ်ထုတ်ကြီးဆောင်းသွားလိုက်အဲ့ဆိုဘယ်သူမှမမြင်တော့မှတ်လဲမမှတ်မိတော့ဘူးအဲ့လိုမျိုးဟိုကိုယ်မိသားစုဝင်ကိုတငယ်ချင်းကိုအကြံပေးသလိုမျိုးလိုအကြံပေးပြီးတော့ဆောင်ရွက်ခဲ့ရတာလည်းရှိပါတယ်မေဟုတ်ဒါနဲ့ဟိုကွန်ကတ်ကြီးပြောတဲ့အချိန်မှာစိတ်ဝင်စားတာဟုတ်သမီးတို့တာဝန်ယူမလားလို့မေးတာတော့အဲ့ဒါတော့နည်းနည်းလေးဟိုတစ်ခါသာမနိုင်ဘူးလားမသိဘူးကိုယ့်ဘက်ကိုယ်လည်းတာဝန်ယူရမှာပေါ့အဲ့ဒါတော့ပြည်သူတွေကိုပြောချင်တာဟုတ်ကဲ့ဆရာကျမရဲ့ဝင်ကြီးဌာနတွေ့တာကိုပြောပြတာနော်အစတည်းကတော့စီမင်းစစ်ကန်နေထုတ်ထားတယ်ဒီလိုနေပါဒီလိုနေပါဒီလိုမနေပါနဲ့ဒီလိုမနေပါနဲ့အဲ့ဒီစီမင်းစစ်ကန်နေအရာနေလို့ရှိလို့ရှိရင်အဲ့ဒီလုံးဝดาวမကူးနိုင်ဘူးလို့မပြောဘူးမေးကူးနိုင်ကြီးကအင်တာမနေသွားပါတယ်အင်တာမနေသွားပါတယ်ဟုတ်ချင်းကျမရဲ့ဝင်ကြီးဌာနကတတ်မှတ်လိုက်တဲ့စီမစီကန့်ကြီးကိုလိုက်နာလို့ရှင်အဲ့တော့အဲ့ဒါတွေကိုမလိုက်နာလို့ဖြစ်တာကဒါတော်တော်များတယ်ပေါ့နော်တချို့တွေကလိုက်နာရဲ့အတိုင်းကိုယ့်ရဲ့ပတ်ဝန်းကျင်ကမလိုက်နာလို့ဖြစ်တာလည်းရှိတယ်အဲ့တော့တယောက်မဟုတ်တယောက်ကတော့ဒီစီမစီကန့်ကြီးမလိုက်နာလို့ဒါဒီဟာကူးဆက်မှုပါဖြစ်တာပေါ့ဖြစ်တဲ့ဆိုတော့ကျမရဲ့ဝင်ကြီးဌာနတာဝန်ယူမှာလားဆိုတော့မေရတော့ပြောကြည့်နေပြည်သူတွေကိုယ်တိုင်လည်းကိုယ့်ဘက်ကိုယ်လည်းတောင်းပန်ယူရမယ်။အစရရတာဖြစ်ကြတယ်ဆိုကြရလေ။ဒါဟိုကိုယ်မှလည်းတောင်းပန်ရှိပြီပဲ။အဲ့တော့ကျမရဲ့ဝင်ကြီးဌာနဘက်ကနေတောင်းပန်ယူပြီးတော့ကုသဝေကိုတောင်းပန်ယူမယ်။ကုသဝေကိုတောင်းပန်ယူလို့ရှိရင်တခြားခက်ခဲတွေတော့ကိုယ်ကလည်းမျှပြီးတောင်းပန်ယူရမယ်။အဲ့ဒါတော့ကျမတို့ပြည်သူတွေသိစေချင်တယ်။အလုံးဟာတယောက်ချင်းတယောက်ချင်းကမျှပြီးတောင်းပန်ယူရမယ်။ဒီနိုင်ငံနဲ့ဆိုင်တဲ့ကိစ္စကအလုံးနဲ့ဆိုင်တယ်အော်ငါတယောက်ထဲနဲ့ပဲဆိုင်နေလို့လည်းပြောလို့မရဘူး။ငါနဲ့မဆိုင်ဘူးဆိုသူတို့ပြဿနာလို့လည်းပြောလို့မရအောင်။အဲ့တော့နောက်တစ်ခုကသမီးတို့ပြောတော့သမီးတို့ဆရာဝန်ကြီးကိုယ်တိုင်ပေါ့နော်ဖြေရတယ်လား။ဟိုသူတို့ဖုန်းဆက်ရတယ်ဆက်သွယ်ရတယ်ဖြေတယ်ဆိုတော့အဲ့ဒီဟာမှာအခုဆိုလို့ရှိရင်နည်းနည်း
ရန်ကုန်ဘက်မှာလည်းကူးစက်တဲ့လူနာတွေများလာတဲ့ခါကျတော့ဆရာဝန်တွေအင်အားလောက်ရလာချင်းတယ်လီဖုန်းနဲ့ဆက်သွယ်ပြီးတော့ပြောဖို့အဲ့ဒီဟာမှာဟိုတခြားပံ့ပိုးမှုယူလို့မရဘူးလား။โอเคตํารวจคืออสอတော့ဟိုဒီတောက်လျှောက်ကခုตํารวจ18ရက်5လ2020နောက်ပိုင်းမှာตํารวจဒီ ring ကဒီရန်ကုန်ထဲမှာဒီ data တွေကူးစက်မှုကမရှိတော့ဘဲနဲ့ဒီ flight returnees တွေ border returnees တွေ quarantine နဲ့ရပဲတွေ့နေတဲ့အခါမှာตํารวจလောက်တာလုံနိုင်ခဲ့ပါတယ်မေဒါပေမဲ့ဒီခုဩဂုတ်လဒီဒုတိယပတ်တတိယပတ်လောက်ကစပြီးတော့ဒီရခိုင်မှာဖြစ်တယ်အခုရန်ကုန်မှာဒီတွေ့တာတွေညားလာတဲ့အခါမှာတော့ตํารวจဆရာဝန်တွေအများအပြားကိုလိုအပ်လာတဲ့အခါမှာตํารวจခရိုင်နေရှိပါတယ်အခုခရိုင်ကဆရာဝန်တွေဟိုအငယ်ဆရာဝန်ဒီနေ့ရဆိုတဲ့အကုန်လုံးတင်းတွေဖွဲ့ပြီးတော့အဆိုင်တွေပြန်ချရပါတယ်အဲ့လိုမျိုးတွေဆောင်ရွက်ရပါတယ်တော့ဆရာဝန်ကြီးပဲလည်းလုပ်လို့မရပါဘူးမေသူတို့ဒီဝိုင်းကူပေးဖို့အတွက်ဝန်ထမ်းအငယ်တွေနောက်ပြီးတော့ဒီ quarantine center တွေလည်းများလာတဲ့အခါမှာဒီ quarantine center တွေအတွက်လည်းဒီစေတနာဝန်ထမ်းအနေစသဖြင့်ပို့ပြီးတော့လိုအပ်လာတာတွေရှိလာပါတယ်မေဟုတ်ကဲ့ပါအဲ့တော့အခုဆိုလို့ရှိရင်ဒီလိုတစ်ဖက်ကလည်းစီမင်းစည်းကမ်းတွေတတ်မှတ်ထားတော့ကျန်းမာရေးဝန်ကြီးဌာနကတတ်မှတ်တာပေါ့နော်ဘာတဲ့ဒီစီမင်းစည်းကမ်းတွေလိုက်နာအောင်လုပ်ထားဆိုတော့ဒါကတော့နိုင်ငံတော်ဘက်ကလိုရတာပေါ့နိုင်ငံတော်ဘက်ကလိုရတယ်ဆိုတော့ဟိုနိုင်ငံတော်ရဲ့လူယူရေးနဲ့လည်းသက်ဆိုင်တဲ့ကိစ္စဆိုပြည်တွင်းရေးရတဲ့ဒီထဲမှာမြင်ချက်တဲ့ဝင်ပါပါတယ်အထူးဖြင့်ဥပဒေနဲ့ပတ်သက်လို့ရှိရင်အခုဆိုရင်အဘာဝပေးရတဲ့ဥပဒေနဲ့အေးအေးယူမယ်ဆိုပြီးတော့အားလုံးကိုအတူပေးထားပါတယ်အရင်တော့ကတော့ခုဆက်ယောဂပြန်ပါဝင်ဥပဒေနဲ့အေးအေးယူတော့အဲ့ဒီဟာဒါရှင်းရှင်းလင်းလင်းပြောရမယ်ဆိုလို့ရှင်ဒန်းကနည်းတယ်ပျော့တယ်ပျော့တဲ့ခါကျတော့တချို့ကသိပ်ပြီးတော့အလေးထားခြင်းမှာအလေးထားမှာအဲ့ဒါကြောင့်မလို့အခုဆိုလို့ရှင်တဘာဝပေးရတဲ့ဥပဒေနဲ့အေးအေးယူမယ်ဆိုပြီးတော့အများပြည်သူသိအောင်ပြောထားတာပါဘာဖြစ်လဲဒါကနိုင်ငံအတွက်အင်တာမကြီးမားတဲ့အန်ဒီပါအခုရန်ကုန်လူနေရာမျိုးမှာပွားတယ်ဆိုလို့ရှင်အားလုံးကတယောက်ချင်းတယောက်ချင်းတာဝန်သိသိနဲ့လုံးဝသာနဲ့ဒီဟာကိုထိန်းချုပ်ထားလို့ရမှာဟိုရခိုင်လူနေရာမျိုးကပို့ပြီးတော့ဟိုဘယ်လိုပြောမလဲထိန်းချုပ်ထားလို့ရတယ်သူကသူ့တနေရာတဲ့သူ့ဒေသတဲ့မှာပေါ့နော်စုပြီးထိန်းချုပ်ထားလို့ရတယ်ရန်ကုန်လူနေရာမျိုးကအင်တာမခက်ပါတယ်ရန်ကုန်မှာများတဲ့အကြောင်းကစစ်တွေနဲ့ရန်ကုန်ဟိုအခုအစမ်းကသိများတာဟုတ်နေများဆိုလို့ရှိရင်စစ်တွေကဓာတ်ရိုက်ဆိုရင်ရန်ကုန်မှာရှိတယ်ဒီရန်ကုန်စစ်တွေကနေပြီးတော့နေများနဲ့လာတာပဲဩဂတ်စ်လ10ရက်နေ့ကနေပြီးတော့အခုထိဆိုလို့ရှိရင်9000ကျော်အခုတော့ရပ်လိုက်ပြီပေါ့နော်ဒီမရပ်လိုက်တဲ့အချိန်ကြီးဆိုရင်9000ကျော်လောက်ရှိတယ်အဲ့တော့အဲ့ဒီကနေတခါ9000ကျော်တယောက်ချင်းတယောက်ချင်းကနေဘယ်လောက်ပြန့်နိုင်ရရှိလဲဆိုတော့စဉ်းစားကြည့်လို့ရှိရင်သိနိုင်ပါတယ်နောက်ရန်ကုန်စစ်တွေကနေရန်ကုန်ကိုလာတယ်ဆိုတော့အဲဒီလိုလေမြန်းနဲ့လာတယ်ဆိုတော့ဟိုစာပြည်ပြည်သူတွေကရန်ကုန်မှာအားလုံးရန်ကုန်မှာနေတာမဟုတ်ဘူးရန်ကုန်ကိုသာ flight ရှိလို့လေမြန်းကရန်ကုန်ကိုသာသွားလို့ရန်ကုန်ကိုလာတာရန်ကုန်ကနေပြီးတော့ AR တိုင်းကိုသွားနိုင်တယ်ပဲခူးတိုင်းကိုသွားနိုင်တယ်မန္တလေးဘက်သွားနိုင်တယ်ဟိုဘက်ဒီဘက်ပေါ့နော်သူတို့တခြားနေရာတွေကိုပြတ်သွားနိုင်တယ်ပြတ်သွားနိုင်တယ်ဆိုဒီ9000ဟာဘယ်လောက်ဒီနိုင်ငံအတွင်းမှာကြဲကြဲပြန့်ပြန့်ဖြစ်သွားနိုင်လဲဆိုတာဒါစဉ်းစားကြည့်လို့ရှိရင်သိနိုင်ပါတယ်ဒါကြောင့်အားလုံးကိုဒီလေချောင်းကနေပြီးတော့စစ်တွေကနေပြီးတော့လေချောင်းနဲ့ရန်ကုန်ကိုလာတဲ့သူတွေနဲ့ကိုဆက်သွယ်ပါလို့ဆိုပြီးတော့ပြောထားပါတယ်ဒီလိုမဆက်သွယ်လို့ရှိလို့ရှိရင်ဒါဥပဒေချိုးခေါက်ပဲရောက်ပါတယ်ဥပဒေအရအေးအေးယူမှာဖြစ်ပါတယ်အဲ့နဲ့ပတ်သက်လို့ဟိုဘိုးချုပ်ဆွတ်တင်နိုင်ကိုဒါမေးချင်ပါတယ်အဲ့တော့ဥပဒေအရအေးယူဆိုတကယ်တော့လဲဒီလိုကိစ္စမျိုးမှာပေါ့နော်ယောဂလည်းရနေပြီယောဂလည်းရနေပြီတော့အပေါ်ကနေပြီးတော့ထပ်လောင်းပြီးတော့အဘူးလေးအဖေုံဆင်းဆိုပြီးတော့ဟိုစားဥပဒေအရအေးယူမယ်ဆိုတာဒါတချို့ကလည်းတော့ကြိုက်မှာမဟုတ်ဘူး။ဒါပေမဲ့ကျမတို့လည်းလွတ်ချင်လို့တော့မဟုတ်ဘူး။မလုပ်မဖြစ်လို့လုပ်ရတာ။အဲ့တော့ပြည်ထောင်ရေးအနေနဲ့ဒီကိုဗစ်ယောဂါစီးကဥပဒေတွေကိုချိုးဖောက်ရင်းနဲ့ပတ်သက်လို့ဘယ်လိုအရေးယူတာတွေရှိခဲ့လဲ။ဘယ်လောက်အထိဒီဟာတွေကိုလုပ်တဲ့နေရာမှာအခက်အခဲတွေတွေ့လဲဆိုတာရှင်းပြလို့ရအောင်နော်။မင်္ဂလာပါမိုင်ကြီး။မင်္ဂလာပါ။ကျွန်တော်ကတော့ပြည်ထောင်ရေးဒုတိယဝန်ကြီးဘုရုပ်ဆိုတင်နိုင်ပါ။အဲ့မိုင်ကြီးကပြောသလိုကျွန်တော်တို့ဒီအနေနဲ့ကတရားဥပဒေစိုးရိမ်နဲ့ပတ်သက်ပြီးတော့တတိယောက်လေးစောင်းနေရာရှိသလိုကျွန်တော်အနေနဲ့ကလည်းကျွန်တော်တို့ဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တွန့်ပြန်ကော်မတီအဲကျွန်တော်တို့အတွင်းမှုရုံးခဲ့ခေါင်းဆောင်ဖြစ်လဲကျွန်တော်စောင်းနေပါကျွန်တော်စောင်းနေတာဖြစ်တဲ့အတွက်ခုနဟိုအမိုင်းပြောတယ်တရားဥပဒေစိုးရိမ်လုပ်ငန်းအပြင်ကျွန်တော်တို့ contact tracing လုပ်တဲ့လုပ်ငန်းတွေရောအသိပညာပေးတဲ့လုပ်ငန်းတွေရောကျွန်တော်အခြားသူတွေအုပ်ချုပ်မှုလုပ်ငန်းတွေပါကျွန်တော်တို့အားလုံးကိုပူးပေါင်းပြီးတော့ပုံဝန်စောင်းနေတာဖြစ်ပါတယ်ကျွန်တော်ကော်မတီရဲ့ဖွဲ့ကောင်းဆောင်ပြုလေဖြစ်တာအကြောင်းဖြစ်ပါတယ်။အဲကြောင့်အမိုင်းကိုကျွန်တော်ပရာဇုံအနေနဲ့ကျွန်တော်တို့ကော်မတီရုံးခွဲ့ရဲ့လုပ်ငန်းဆောင်ရွက်ချက်လေးကိုအနည်းငယ်ရှင်းပြတင်ပြလိုပါတယ်ခင်ဗျ။ကျွန်တော်တို့ကော်မတီရုံးခွဲ့ကိုကျွန်တော်ဦးစီးပြီးတော့ကျွန်တော်တို့ပြောင်းစုဝန်ကြီးဌာန20ခုကညွှန်ကြားမှုများအပါအဝင်22ခုနဲ့ကျွန်တော်တို့ဖွဲ့စည်းထားပါတယ်။ဖွဲ့စည်းထားပြီးတော့ကျွန်တော်တို့ပြည့်ရထားတဲ့တာဝန်17ရရှိပါတယ်ခင်ဗျ။
ဒီ17ရက်ကိုကျွန်တော်တို့ကလုပ်ငန်းဖွဲ့17ဖွဲ့ဖွဲ့ပြီးတော့ကျွန်တော်တို့ညညစောင့်နေတာ24နာရီပတ်လုံးနေ့ဆိုင်ညဆိုင်နဲ့ကျွန်တော်တို့စောင့်နေပါတယ်ဗျာ။အဲ့လိုစောင့်တဲ့အပိုင်းမှာကျွန်တော်တို့လုပ်ငန်းတာဝန်နဲ့ပတ်သက်ပြီးတော့အသေးစိတ်ကျွန်တော်မတင်ပြလို့တော့လည်းပဲအဓိကစောင့်ရတဲ့အပိုင်းကြီးကျွန်တော်စောင့်ခဲ့တာလေးကြီးကျွန်တော်ရှင်းတင်ပြလို့ပါခင်ဗျ။အဲ့ဒါဥမာပြောမယ်ဆိုရင်ကျွန်တော်တို့ဒီပြီးခဲ့တဲ့ကာလဒီမှာကျွန်တော်ဒီပုံမှန်ဝင်ငွေများရှိတဲ့မိသားစုတွေကိုကျွန်တော်အမေ၅မျိုးထောက်ပံ့ခဲ့တာရှိပါတယ်။အဲဒါကြီးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒါလုပ်ငန်းတွေအားလုံးအဆင်ပြေချုံ့ဝေ့ပြီးတယ်ကျွန်တော်ကဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တွေ့မြင်ကော်မတီအပြင်ရုံးခွဲခေါင်းဆောင်တယောက်အနေနဲ့ကျွန်တော်တိုင်းဒေသကြီးနဲ့ပြည်နယ်မှာရှိတဲ့ဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တွေ့မြင်ရေးကော်မတီအတွင်းမှုလုံခြုံရေးဝန်ကြီးတွေရှိပါတယ်ခင်ဗျ။အဲသူတို့ရာတွေ့မှုပါ။အဲသူတို့နဲ့ကျွန်တော်နေ့စဉ်ဗီဒီယိုကွန်ဖရင့်လုပ်ပါတယ်နော်။ဗီဒီယိုကွန်ဖရင့်လုပ်ပြီးတော့သူတို့အောက်ခြေမှာဆောင်ရွက်နေရတဲ့အခက်အခဲတွေကိုကျွန်တော်တို့တင်ပြတယ်ကျွန်တော်ပေါင်းစပ်နေတဲ့ဖြေရှင်းပေးတယ်။အဲဆက်ပြီးတော့တင်ပြဖို့လိုတဲ့ကိစ္စတွေရှိရင်အမိုင်းတွေရဲ့အမှုသားစင်ပုံကိုကျွန်တော်ဆက်ပြီးတော့တင်ပြပေးပါမယ်ခင်ဗျ။အဲဒီလိုဆောင်ရွက်တဲ့အပိုင်းမှာအဓိကဆောင်ရွက်တဲ့အချက်လေးတွေကတော့ကျွန်တော်တို့တချို့တိုင်းတွေမှာအပင်ငါးမျိုးတွေကဒီစားထွက်တဲ့ဒေသရှိတယ်ချက်သွန်ထွက်တဲ့ဒေသရှိတယ်မရှိတဲ့ဒေသကနေရှိတဲ့ဒေသကိုအရန်လန်အညီအညာရအောင်အချိန်ပြအောင်ကျွန်တော်ဆောင်ရွက်ခဲ့တာလေးတွေကျွန်တော်ဆောင်ရွက်ခဲ့ပါတယ်ဒါကတော့ကျွန်တော်တို့ဒီအခြားလူငယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖဲ့ဆောင်ရွက်ခဲ့တဲ့အပိုင်းဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီတရားဥပဒေစိုးမိုးရေးအပိုင်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကတော့ဒီ COVID-19 ဖြစ်ပွားနေတဲ့ကာလမှာကျွန်တော်တို့ဒီအများသုံးနေတဲ့လူမှုကိန်းရပ်တွေမှာပေါ့မိုက်ခင်ဒီမှာသတင်းမားတွေဖြန့်ဝေပြီးတော့လူလူအထိတ်တလန့်ဖြစ်အောင်စောင့်တာတွေရှိတယ်။မလူလားအပင်နဲ့လူစုလူဝေးဖြစ်ပေါ်အောင်စောင့်တာတွေလည်းရှိပါတယ်ခင်ဗျ။အဲဒါနဲ့ပတ်သက်ပြီးတော့ဗားရီလုံးလေလောက်ကရှိတယ်လဲဆိုရင်တချို့နေရာတွေမှာရုပ်ွက်တွေထဲမှာယောဂရရှိနေတဲ့သူတယောက်ရောက်နေပြီ။ဒါမျိုးသတင်းတွေဖြန့်လာရှိပါတယ်။နောက်တစ်ချက်ကတော့ဒါပြီးတဲ့လာထဲမှာအပတ်ထဲမှာပဲဖြစ်ခဲ့တဲ့ကိစ္စမျိုးလေးတွေသူအဲ့ဒါဗားလဲဆိုတော့ဘယ်နေရာမှာတော့စံစီစားတွေဖြန့်ဝင်နေပြီ။အစွားယူကြပါဆိုတဲ့အချိန်မှာလူစုလူဝေးမလူလားပဲနဲ့ဖြစ်ပေါ်တာမျိုးတွေရှိပါဒါတွေကကျွန်တော်အဖြစ်မောက်လို့ငါနေဖြစ်ပါဘလူလားပဲလူကဒီယောဂကြောင့်စိုးရိမ်ဒုက္ခတွေရှိနေတဲ့အချိန်မှာဘလူလားပဲနဲ့ဒီစိုးရိမ်ဒုက္ခမှုတွေကြောက်လန့်မှုတွေပုံမလောက်အောင်ဒါဖြစ်မောက်လို့တဲ့လုပ်ငန်းတွေဖြစ်ပါတယ်အဲဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်ရေးဝန်ကြီးဌာနမှာဒါနေပညာဌာနရှိပါတယ်ဒီ website တွေအကောင့်တွေကိုကျွန်တော်တို့အမြဲစောင့်ကြည့်ကြည့်ရှုနေရှိပါတယ်အဲဒီ YouTube ဆောင်ရွက်မှုနဲ့ပတ်သက်ပြီးတော့အချမ်းမြေပြောမယ်ဆိုရင်ကျွန်တော်တို့ဒီရှင်းလာပိုင်းအချိန်အပြင်မှာကျွန်တော်တို့ဒီ website5ခုရေကျွန်တော်တို့ဒီ page 15ခုနောက်ကျွန်တော်တို့ group 3ခုနဲ့ account 38ခုပေါင်း58ခုကိုကျွန်တော်တို့ဖြည့်ဖြည့်ခဲ့ပါတယ်အစစ်တေးဥပဒေပုံမှန်66ခါကြီးနဲ့လည်းကျွန်တော်တို့5ခုကိုအရင်ကရှိပါတယ်အတိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါသတင်းမှားတွေဖြန့်ဝေမှုပေါ်ဒါဖြစ်လာနေတဲ့အဖွဲ့ကိုကျွန်တော်တို့ချုပ်တင်ကောင်းဝဲတဲ့တရားဥပဒေစမွေးလုပ်ငန်းဖြစ်ပါတယ်နောက်တစ်ချက်ကတော့ဒါနဲ့ပတ်သက်ပြီးတော့ပဲကျွန်တော်တို့ဒီသတင်းမှားတွေတစ်ဖက်ကဖြန့်ဝေရတယ်ပိတ်ပင်တယ်လို့သတင်းမှန်တွေလည်းအရရှိအောင်ဆိုပြီးတော့ကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးဌာနနေပြီးတော့ stock covid-19 application ဆိုတာလေးလည်းကျွန်တော်တို့လုပ်ထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဒီအစစ်အစစ်တင်ပြခွင့်ပြုရယူပြီးတော့ကျွန်တော်တို့ဒီ website တွေမှာစတင်ပြီးတော့လွှင့်တဲ့ချိန်မှာအသုံးပြုရတဲ့သူပရမပိုင်းမှာ3000လောက်ရှိပြီးတော့အခုချိန်မှာပြန်5000လောက်ထိဒါစတင်ပြီးတော့အသုံးပြုနေကြပြီဖြစ်ပါတယ်။အဲဒီ application ရဲ့အဓိကချက်ကတော့ကျွန်တော်တို့သတင်းမှန်တွေကိုအချိန်နဲ့တည်ငြိမ်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကမ္ဘာမှာဖြစ်ပေါ်နေတဲ့နောက်ဆုံးသတင်းတွေကျွန်တော်မြန်မာနိုင်ငံပြည်မှာဖြစ်ပေါ်နေတဲ့သတင်းတွေကျွန်တော်တို့အမေသားအဆင့်ဘိုးကတိတိတိထိုက်ကြအမေနဲ့ညွှန်ကြားချက်တွေကိုပြည်သူတွေအချိန်နဲ့ညီညီသိရှိအောင်တင်ပြနေတဲ့ application တစ်ခုဖြစ်ပါတယ်။အဲဒါလည်းကျွန်တော်တို့ကပြည်သူတွေဒီလိုအတိအကျရရှိခြင်းအဖြစ်မြင်ရတဲ့အကြောင်းတွေစုဝေးဆရာမှာဖြစ်ပေါ်လာနေတဲ့ effect တွေကိုလည်းချုပ်တင်ထားပေးထားစီရရောက်မှာဖြစ်ပါတယ်ခင်ဗျ။အဲနောက်တစ်ချက်ကတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အတွေ့အမှုရုံးဖွဲ့မှာပဲကျွန်တော်စတင်ဖွဲ့စည်းစဉ်ကလေးကကျွန်တော်တို့ hotline နှလုံးဖုန်းနှလုံးကျွန်တော်တက်ဆင်ခဲ့ပါတယ်။အတက်ဆင်ပြီးတော့ဒီ hotline ဖုန်းနံပါတ်တွေကိုလည်းကျွန်တော်တို့ဒီသတင်းစာနဲ့ဒီရုပ်မြင်သံကြားနဲ့ကြီးညာခဲ့တာဖြစ်တဲ့အတွက်ဒီအဓိကတော့ဒီ hotline ဖုန်းနံပါတ်ဖုန်းတက်ဆင်ရခြင်းအကြောင်းကြီးကပြည်ပြည်ထဲမှာဘာခက်ခဲရှိသလဲဥပဒေရဖောက်ပြက်ကျူးလွန်မှုတွေဘာတွေခံစားနေရသလဲဆိုတာတွေကိုကျွန်တော်သိလို့တဲ့အတွက်ဒါဖွင့်ခဲ့တာဖြစ်ပါတယ်။အဒီဖုန်းမှာလည်းကျွန်တော်တို့က duty 24နာရီညညချပြီးတော့ဒါကျွန်တော်တို့ရင်းရယူပါတယ်။ဒီကနေပြီးတော့သူတို့ပြပြတဲ့သတင်းတွေကိုလည်းတက်ဆင်ရတာဝန်ရှိတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့ချိတ်ဆက်ပြီးတော့အချိန်နဲ့တရင်းကြီးကျွန်တော်တို့ဖြစ်ရှင်းဆောင်ပေးကြတာရှိပါတယ်အများဆုံးအပြည့်ဘာတွေတက်လာသလဲဆိုတော့ကျွန်တော်တို့ဘယ်နေရာမှာတော့ယောဂဖြစ်ပွားတဲ့သူရောက်နေပါဘယ်နေရာမှာတော့ပြပပြန်လာပြီးတော့သတင်းမဖို့ပဲရောက်ရှိနေတဲ့သူရောက်နေပါတယ်ဘယ်နေရာမှာတော့ကျောင်းဝင်ကွန်မတီချက်များပဲဝန်ကြီးရှင်အဖွဲ့နေပါတယ်ဘယ်နေရာမှာတော့ဟိုကျောင်းဝင်ကွန်မတီချက်များပဲ PTV အဖွဲ့နေပါတယ်ဒါမျိုးတွေလည်းနေရပါတယ်
အရာတွေတွေ့လေဒါတရားဥပဒေစုံမေးအတွက်ကျွန်တော်ချက်ချင်းပဲအယူဆောင်နိုင်တဲ့အပိုင်းတွေရှိတဲ့အတွက်ကျွန်တော်ဒီ hotline နှလုံးပြည့်လည်ထားခြင်းဟာလည်းတရားဥပဒေစုံမေးတဲ့ဒါအထောက်အကူပေးတဲ့အချက်တစ်ချက်ဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီမြို့သားဆင့်ပေါ်ညွှန်ကြားတဲ့အမိန့်နဲ့ညွှန်ကြားချက်တွေဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြည်သူကဒါတိတိကျကျလိုက်နိုင်ဖို့ကြိုးစားပါတယ်ဒါလေးတရားဥပဒေစုံမေးအတွက်အဓိကအထောက်အကူပေးတဲ့အချက်ဖြစ်ပါတယ်အဲ့တော့ဒါတွေကိုအဓိကလက်တွေ့အကောင့်တွေပေါ်လာတော့ကျွန်တော်နေပြည်တော်ကောင်စီအတိုင်းဒေသကြီးနဲ့ပြည်နယ်ချင်းချုပ်ရေးနဲ့အရေးပေါ်တွေ့မြင်ကော်မတီဖွဲ့တွေကမြေပြင်မှာတက်ပြီးဆောင်ရွက်ကြတာဖြစ်ပါတယ်သူတို့ဆောင်ရွက်တဲ့ဘက်မှာတချို့တွေကသူတို့သတိမထားမိတဲ့သတိမမူမိတဲ့ဘက်လေးတွေရှိပါတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ရဲ့ပြည်အရေးဝင်ကြီးဌာနမှာကျွန်တော်တို့မြန်မာနိုင်ငံတက်ဖွဲ့ရှိပါတယ်အထူးစုံစမ်းစစ်ဆေးအဖွဲ့ရှိပါတယ်ကျွန်တော်တို့သတင်းတက်ဖွဲ့ရှိပါဒီအဖွဲ့တွေကကျွန်တော်တို့သတင်းစုံစမ်းထောက်လှမ်းတဲ့ဌာနတွေဖြစ်တဲ့အတွက်သူတို့ရဲ့အကွင့်အရေးကိုထိထိရောက်ရယူပြီးတော့ကျွန်တော်တို့သတင်းချက်တွေစုဆောင်းပါတယ်အဲ့တော့ကျွန်တော်အမကြီးတို့ထုတ်ပြန်လေအမိန့်နဲ့ညွှန်ကြားချက်ဒီပြည်သူတွေလိုက်နာမှုဘယ်လောက်ရှိတယ်လဲမလိုက်နာတဲ့အဖွဲ့တွေဘယ်နေရာတွေမှာရှိတယ်လဲဆိုတာသိလို့ရတဲ့အတွက်ကျွန်တော်တို့နေရာနေမြေလိုက်မှာရှိတဲ့ကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တွေကနေပြီးတော့သတင်းရယူပါတယ်ကျွန်တော်တို့ဈေးရည်ပြင်မှာတော်လာလှုပ်ရှားမှုတွေကျွန်တော်တို့မှတ်တမ်းတပ်ဖွဲ့ပြည်ယူပါတယ်စောက်တော့ဆိုင်တွေမှာစောက်တော့ဆိုင်တွေထုတ်ပြန်ထားတဲ့အစုဘီနဲ့အညီအဆောင်အချက်တွေရှိမရှိကျွန်တော်တို့သတင်းရယူပါတယ်ပြီးရင်ကျောင်းနေဖွဲ့တဲ့အချိန်မှာကျောင်းသားမိပါတယ်ကျောင်းသူကျောင်းသားတွေကျောင်းပြက်လာတဲ့အနေအထားလေးပြီးရင်ကျွန်တော်တို့ဒီဘတ်စကားတွေပေါ်မှာအစင်းရစင်းမှုရှိမှရှိဒါတွေကျွန်တော်မှတ်တမ်းဓာတ်ပုံတွေဒါရိုက်ယူပါတယ်တို့ရဲ့ဗီဒီယိုပါရိုက်ယူပြီးတော့တို့နေ့စဉ်ပြုစုပြီးတော့အခါအားလဲဆိုအမကြီးတို့မေသစင်ပုံကိုလည်းကျွန်တော်တို့ပြုစုပြီးတော့ပြင်ပြပေးကြတာရှိပါတယ်ဒါအပြင်ကျွန်တော်တို့အဓိကကတော့လက်ပြဆောင်ရမယ်ကျွန်တော်တို့အောက်ကထိချုပ်ရေးနဲ့အရေးပေါ်တွေ့မြင်ရေးပြည်내တိုင်းကော်မတီကိုကျွန်တော်တို့ဒီဓာတ်ပုံတွေကချပြပါချပြပြီးတော့ဘယ်နေရာဘယ်ရုပ်ကမှာတော့မတ်တက်တာတွေမရှိဘူး social distancing လိုက်နာတွေမရှိဘူးဒါသွားပြီးတော့ကြက်မှတ်ပါဆိုပြီးတော့ကျွန်တော်တို့တော့ရှော့ညွှန်ကြားခဲ့တာရှိတာဖြစ်တဲ့အတွက်ချက်ချင်းပဲပြည်내တိုင်းကကော်မတီဝင်တွေကချက်ချင်းသွားပြီးတော့အဲ့နေရာတွေမှာချက်မှတ်ခဲ့တာတွေရှိတဲ့အတွက်ထင်တယောက်ပြည်ရကျွန်တော်တို့ဒါထည့်ယူနိုင်ခဲ့တာတွေလည်းဒါရှိပါတယ်ဒါကတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီဟိုအရင်းမှုရုံးဖွဲ့ရဲ့ဒါလုပ်ငန်းတာဝန်အချက်ကိုအမှားကြီးကိုကျွန်တော်ရှင်းလင်းတင်ပြတာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒါအရေးကြီးဆုံးအချက်ဖြစ်တဲ့ဒီ COVID-19 ယောဂါဖြစ်နေသူနဲ့အချိတွေ့တွေကိုရှာဖွေပို့ထုတ်ချရာပြင်ကာကွယ်ထိန်းချုပ်ရေးစီမံမှုဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီမြန်မာနိုင်ငံရေးတပ်ဖွဲ့ရဲ့လုပ်ငန်းကွာ contact tracing လိုက်တဲ့နေရာမှာအများကြီးထိထိရောက်ရေးပါတဲ့လုပ်ငန်းစဉ်တည်းဖြစ်ပါတယ်အဲ့တော့ဒီယောဂဖြစ်ပွားတဲ့အပိုင်းကိုကြည့်မယ်ဆိုရင်အဓိကကတော့ကျွန်တော်တို့ကနေရာပြောင်းနေမှာဖြစ်တာတော့အားအများဆုံးသိရှိရပါတယ်ဒါနေရာပြောင်းနေဖြစ်ပွားလို့လည်းသူတို့ကျွန်တော်တို့ညွှန်ညင်တာမဟုတ်ပါဘူးကျွန်တော်မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်ကျွန်တော်တို့မိဘသဘောတွေသူတို့ပြန်လေပြီးတော့ push shop ပေးရမှာလေဖြစ်ပါတယ်မင်းများအဲ့ဒါနဲ့ပတ်သက်လို့အမကြီးတို့ဒါလက်ပြီးအစောနေအပိုင်းနေရှိပါတယ်ဒါဘာလဲဆိုတော့ကျွန်တော်နိုင်ငံတော်က season soft ပြီးနေတဲ့ဒါ really fine နဲ့ပြန်လာတဲ့ဖွဲ့ကိုကျွန်တော်တို့ဒါကိုနိုင်ငံသားတွေဖြစ်တဲ့အတွက်ဘယ်လောက်ပဲလာလာလက်ခံပေးနေရပါတယ်နောက်တစ်ချက်ကတော့ကြီးပါနေပြီးတော့20ဒေသဝင်ရောက်လာတဲ့ဖွဲ့ကိုလည်းလက်ခံရေးဆက်နေဖွင့်ပြီးတော့ကျွန်တော်တို့လက်ခံဆောင်ပေးနေပါတယ်အဲ့တော့ဒီနှစ်ခုမှာကျွန်တော်တို့က relief ကနေဝင်လာပြီးတော့ယောဂကုသမှုအပိုင်းရှိတယ်ကြီးပါနေပြန်ဝင်လာပြီးတော့ဒါယောဂကုသမှုအပိုင်းရှိတယ်အဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်စနစ်ရဆောင်တာရှိတယ်ရှုစနစ်ရမဆောင်နိုင်တာရှိတယ်အဲ့တော့စနစ်ရဆောင်နိုင်တဲ့အပိုင်းဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီပြပဝင်လာတဲ့အပိုင်းတွေမှာပေါ့20ဒေသကပါမှာညာဝင်လာတဲ့အပိုင်းတွေမှာကျွန်တော်တို့ကဒီကျွန်တော်တို့ဒီထင်းချွေအဖွဲ့ကော်မတီကနေပြီးတော့အောက်ခြေကဒီနေတိုင်းကော်မတီနဲ့ညှိနှိုင်းပြီးတော့ဆောင်ရွက်တဲ့အပိုင်းတွေရှိတယ်အဲ့ဒါဘာလဲဆိုတော့20ဒေသမှာစနစ်ကျလက်ခံရေးအဖွဲ့တွေဖွဲ့ကျွန်တော်တို့မြန်မာနိုင်ငံရေးတပ်ဖွဲ့ကဝင်ရောက်လာသူတိုင်းကိုကျွန်တော်မှတ်တမ်းတက်မှုရိုက်တယ်ပြီးရင်900ဆင်ကောက်ပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ contact tracing လိုက်တဲ့အချိန်ကျရင်ဒါကြည့်ရောက်ဒါအထောက်အကူပြုတယ်အောင်လို့ဖြစ်ပါတယ်အဲ့နောက်တစ်ချက်ကတော့ဒီအဖွဲ့တွေဒီ20ဒေသမှာပါတီဝင်ရောဝင်မဝင်တက်ဆိုင်ပြည်နယ်တိုင်းတွေကိုသူတို့ရှော့ရှော့ရှူယူတော့သွားဖို့ပြုပါတယ်။လမ်းမှာဆင်းကြံခဲ့တာတွေဘာတွေမဖြစ်ဖို့ပြုပါတယ်။ပြီးရင်သူတို့တည်ယူပို့ဆောင်မှုတွေကားတွေအခြေအနေရောက်ဖို့ပြုပါတယ်။ပြီးရင်သူတို့လက်ခံတဲ့အပိုင်းတွေမှာစနစ်ရဖြစ်စေဖို့အတွက်တက်ဆိုင်ပြည်နယ်တိုင်းကကိုယ်ဆက်ဆိုင် license officer တွေကမျက်စမှာတောက်ဆော့မှုပြုပါတယ်။ဒီလိုငန်းစဉ်အားလုံးကျွန်တော်တို့ပေါ်စံညှိနှိုင်းပြီးတော့ဆောင်ခဲ့ကြပါတယ်။အဲ့ဆောင်ခဲ့ကြတဲ့ဘက်မှာခုနကျွန်တော်တင်ပြတဲ့အစီအစဉ်တရဒါဆောင်ချင်းဆိုအပိုင်းကတော့ကျွန်တော်တို့ဒီကားတွေနဲ့ကားတွေပေါ်တင်တဲ့ကားတွေကနေအသက်ဆက်ပြည်နယ်တိုင်းရောက်တယ်ပြည်နယ်တိုင်းမှာ quarantine မှာတခါရဲ့ဝင်သွားရင်ကျွန်တော်တို့အကဲရုပ်ခတွေ့ရင်တောင်မှကျွန်တော် contact tracing လိုက်တဲ့ဘက်မှာအသက်ကင်းမရှိပါဘူးခင်ဗျခုနပြောတဲ့ဟိုစနစ်တကျမရှိနိုင်မထင်သိနိုင်တဲ့အပိုင်းလေးတွေကတော့ကို့ season နဲ့ကိုဝင်လာတာကြီးကို့ပေါက်တည်းကနေဝင်လာတာကြီးဒါတွေဟာလည်းရှိပါတယ်သူတို့တွေကဝင်လာပြီးတော့အသက်ဆက်ရရက်ွက်ကြီးတော်တွေမှာဝင်ရောက်နေထိုင်ကြတဲ့အနေအထားမှာအသက်ဆက်ရတချို့အသိတရားရှိတဲ့ရက်ွက်ကြီးပါနေတာပို့ကြတယ်တချို့လေယောဂအပေါ်မှာကျွန်တော်တို့ကခေါ်ရတယ်ဒီပိုင်းကြံသူရဲ့ contact tracing လဲတော့ဆက်ပါ
သူတို့ဗဇူရီနဲ့ချိပြစ်ဆန်ခဲ့တယ်လေ။ဘယ်နေရာတွေရောက်ခဲ့တယ်လေ။ဒါတော်လေးခက်ခက်ခဲခဲနဲ့အစောတဲ့အပိုင်းလေးရှိပါတယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်စောချက်လေးတွေအမားကြီးကိုကျွန်တော်ဒါဥပမာလေးနဲ့ကျွန်တော်တို့ဒါတင်ပြလိုပါတယ်။ကျွန်တော်ဒီဒီနေ့စကဝင်ရောက်တဲ့အပိုင်းတွေမှာကျွန်တော်ဒီ case number 32အဲသူဝင်ရောက်လာတဲ့ပိုင်းဒါကသူနေ့စကဝင်လာတဲ့ပိုင်းမှာကျွန်တော်ခုနတင်ပြလို့စနစ်တကျဝင်ရောက်ခဲ့တဲ့မိမိစနစ်နဲ့ဝင်ရောက်လို့ဒါဖက်ခဲ့ရတဲ့အပိုင်းလေးတင်ပြလို့ဖြစ်ပါတယ်။အဲဒီကသူကတော့24ရက်နေ့မှာကျွန်တော်တို့ပြုတ်နိုင်ငံကြီးလောက်ကန်ဝင်လာပါတယ်။ကျွန်တော်တရားဝင်အပေါက်ကဝင်လာတာမဟုတ်ပါဘူး။အဲလောက်ကန်ရောက်ပြီးတော့အဲလာရှူသွားတယ်။လာရှူကိုအကန့်ငှားပြီးတော့သွားတယ်။ပြီးရင်ချမ်းသာတဲဥက္ကဋ္ဌမှာပြေးပါတယ်။နောက်ရှီမန္တလာ90တင်ရင်နဲ့အဲပြန်လာတယ်။အမြန်လမ်းမှာစီမီဆိုင်ကယ်ကလေးနဲ့ရှေ့ကူကိုပြန်လာပါတယ်။အဲရှေ့ကူရောက်တဲ့ချိန်ကျမှယောဂလက္ခဏာပေါ်လို့သူကတင်းဝင်နေရောက်ပြီ။အဲ့တော့ဒီဖြစ်စဉ်တစ်ခုလုံးမှာကျွန်တော်ပြန်ကြည့်လိုက်ရင်အဲသူဘယ်ကနေဝင်လာသလဲဘယ်နေရာရောက်ကလေးဆိုတော့အကုန်ပြန်ကောက်ရပါပြန်ကောက်တဲ့ပိုင်းမှာခုနကျွန်တော်ပြောခဲ့တဲ့ရဲလုံငန်းစင်တွေအကုန်သုံးရပါတယ်အဲကျွန်တော်ရဲလုံငန်းစင်မှာအဆင့်ဆင့်ညနေတွေမှာရှိတဲ့နေရာတွေကိုကျွန်တော်အကြောင်းကြားရပါတယ်အကြောင်းကြားပြီးတော့သူတို့ကိုဒီတက်လုံစာကောက်တဲ့ပိုင်းမှာနောက်ဆုံးကျတော့သူစီးလာတဲ့ဆိုင်ကယ်ပြေဒီသမားမိပါတယ်ခေါ်ရပါတယ်နောက်တစ်ခုကသူရှီမန်တလာစီးလာခဲ့တဲ့အတူစီးလာတဲ့ခီးတွေအကုန်လုံးကိုကောက်သိန်းကောက်ပြီးတော့ပြန်စုစည်းရပါတယ်နောက်တစ်ခုကသူတဲဥခဲ့တဲ့ချမ်းသာတဲဥခဲ့တာဝန်ထမ်းတွေအကုန်လုံးခေါ်ရပါတယ်နောက်ဒီဘက်မှာထပ်ပြီးတော့စီးလာတဲ့အသားရင်ပေါင်းဒီမှာစသည်စင်ကဲစင်ကဲအားလုံးကိုကျွန်တော်တို့ဒီတပ်ဖွဲ့ဝင်တွေနဲ့ပဲလိုက်လံကောက်သိန်းကောက်ပြီးတော့ဒါ quarantine center တို့အရောက်ကျွန်တော်တို့သိရပါတယ်ဒါတော့ကျွန်တော်တို့ဒီနေဆက်ကောက်ဝင်လာတဲ့အပိုင်းကိုကျွန်တော်ဒါဟိုဥမာတစ်ခုအနေနဲ့ကျွန်တော်ပြင်ပြတာဖြစ်ပါတယ်နောက်တစ်ချက်တော့ relief flight နဲ့ဝင်လာတဲ့အပိုင်းဖြစ်ပါတယ် relief flight နဲ့ဝင်လာတဲ့အပိုင်းမှာဒါကျွန်တော်တို့ဟိုနောက်ပိုင်းတော့ကျွန်တော်တို့ကဟိုတင်ကားစာယူပြီးတော့ပို့ပြီးတော့အမိုင်ရစီအမိန့်နဲ့ညွှန်ကြားချက်တွေထုတ်ပြန်ပြီးစနစ်ပို့ပြီးကြာလာပါတယ်။ရှေ့ပိုင်းကာလကျွန်တော်တို့စတင်ဆောင်ရစီမှာတော့ကျွန်တော်တို့ကဒီ relief flight ရဝင်လာတဲ့ဖွဲ့တွေချက်ချင်းကျွန်တော်တို့ quarantine မသွင်းနိုင်တဲ့အပိုင်းလေးတွေ quarantine သွင်းတဲ့ကာလလေးကလည်းတချို့နှစ်ပတ်ဆယ်လရက်အစတင်ခဲ့တဲ့အပိုင်းလေးတွေကျွန်တော်ရှိခဲ့ပါတယ်။အဲ့တော့ရှိတဲ့အပိုင်းမှာကျွန်တော်တို့ဒီ case တစ်ခုကိုကျွန်တော်ဥပမာပြောမယ်ဆို case number 121ပါ။သူကအင်္ဂလန်ကနေပြီးတော့20ရက်3လဝင်လာပါတယ်။ဝင်လာပြီးတော့ကျွန်တော်ရန်ကုန် Airport Hotel မှာ quarantine ဝင်ပါတယ်။အဲ quarantine ဝင်တဲ့အချိန်မှာ14ရက်သူဝင်ပါတယ်။ဝင်ပြီးတော့ကျွန်တော်တို့ဒီ Golden Myanmar Airline နဲ့ကျွန်တော်တို့ပြန်လာပြီးတော့ကျွန်တော်တို့ဒီတောင်ကြီးကိုပြောင်းပါတယ်။ဒါတောင်ကြီးကသူ့အနေနဲ့ဖြစ်ပါတယ်။အဲတောင်ကြီးပြောင်းပြီးတဲ့အချိန်မှာသူအနောက်ရာကမရတော့တဲ့အတွက်သူ့ကသူမတင်ကားလို့ quarantine ပေါင်းဝင်ပြီးတော့ဆစ်ဆစ်တဲ့အချိန်မှာ19ရက်နေ့မှာသူရောဂါစတင်ဖြစ်ရှိပါတယ်။အဲအဲ့တော့ကျွန်တော်တို့ဒီနေ့ပတ်သက်ပြီးတော့ contact tracing လုပ်ရပါတယ်။ကျွန်တော်တို့ဒီရုံးဖွဲ့ရတော့လျှောက်နေညာရှိနေဖြစ်တဲ့အတွက်ကျွန်တော်တို့အဲ့မှာရှိတဲ့ကျွန်တော်တို့နေရင်းဒီတပ်ဖွဲ့ဝင်တွေအစသုံးလုံးတွေသတင်းတပ်ဖွဲ့တွေအပုံလုံးကိုသူ့ရဲ့ tracing တော့လျှောက်လိုက်ပါအဲ့လက်တဲ့အချိန်မှာသူသွားခဲ့တဲ့နေရာတွေကဘယ်နေရာလဲဆိုတော့ဖေကုံမှာသူ့မောင်ရှိတယ် CPS scan မှာသွားတဲ့နေသူသွားခဲ့တယ်ပြီးရင်သူအဲ့ဒီကနေပြန်လာပြီးတော့သူ့အဖေနဲ့သွားရင်းနဲ့သူ့အဖေကိုရဝယ်စားတယ်ကိုရဆိုင်တော်လည်းကျွန်တော်မှတ်သားပါသူ့အဖေသူ့ပါတဲ့အတွက်ဖြစ်ပါတယ်နောက်တစ်ချက်ကတော့သူတို့မိသားစုစားတော့ခဲ့တဲ့ဒါတောင်ကြီးမှာရှိတဲ့ကျေစင်လင်းအစတော့ဆိုင်ရှိတယ်။နောက် VX ဘာတောက်ခဲ့ပါတယ်။နောက်တစ်ခုတော့သူ coffee ဝင်တောက်တဲ့ဒီတောင်ကြီးဖိုင်ရဟိုတယ်ရှိပါတယ်။နောက်သူလက်တဲလဲပါလား။မြားလက်လဲပါလားလို့ဟိုတော့ဒီတော့နေတယ်အင်းကြီးကြီးနေတယ်။တော်တော်သွားကြပါတယ်မိုင်းမြန်။နောက်တစ်ခုကတော့အဲ့ဒီအဲ Golden Myanmar Airline မှာသူနဲ့တူစီလာတဲ့ခီးတွေကောက်တင်းကောက်ရပါတယ်။ကောက်တင်းကောက်ကောက်ပြီးတော့ကျွန်တော်တို့အားလုံးကိုကောက်တင်းချုံငုံပြီးတော့လဲကောက်တင်းကောက်မိပါတယ်ခင်ဗျာ။အားလုံးရတဲ့ကျွန်တော်အားလုံးတရားတယောက်ရှိပါတယ်သူနဲ့ချစ်တဲ့ဆက်ဆံခဲ့တယ်တရားတယောက်လို့ကျွန်တော်တို့ quarantine center တွေကိုသိနေပါတယ်အဲ့တော့ဆူလူဒကာကတော့ကျွန်တော်တို့အဲစနစ်တကျဝင်လာခြင်းမရှိဘဲနဲ့ကိုယ်ဝင်နေအဲနောက်တစ်ခုကကျန်တဲ့ဟိုဆော့စီမတွေ့ရှိဘဲနဲ့နောက်ကျမှတွေ့ရှိခဲ့တဲ့သူတွေရှိလာခဲ့ရင်ကျွန်တော်တို့တယောက်ရောဂါဖြစ်ခဲ့ရင်ညာနဲ့ချီပြီးတော့ကျွန်တော်တို့ဒါခက်ခက်ခဲခဲနဲ့အောက်သိန်းကောက်ပြီးတော့ contact tracing လိုက်ရတယ်ဆိုတာလေးကိုအများကြီးလည်းသိရှိစေလိုတဲ့အတွက်ဒါကျွန်တော် case လေးတွေနဲ့လုံလာပြပြီးတော့ဒါတင်ပြခြင်းဖြစ်ပါဒါကကျွန်တော်တို့ဒါရှိပိုင်းကာလတွေမှာလိုက်ခဲ့တဲ့အခြေအနေဖြစ်ပါတယ်အခုနောက်ပိုင်းကာလကျွန်တော်တို့ contact tracing အလားတူရှိပါတယ်ဒါဒီဘက်မှာလည်းကျွန်တော်တို့အရှိမဖြစ်ခဲ့တဲ့သင်ခန်းစာတွေပေါ်ကျွန်တော်တို့အဆင့်ဆင့်နမူနာယူပြီးတော့မြို့သားဆင့်ဘဝကနေမိန့်နဲ့ညွှန်ကြားချက်တွေဆက်ဆင့်ထုတ်ပြန်လာတဲ့အမှန်မှထည့်ရောက်ပါတယ်အဲထည့်ရောက်မှုဘက်ကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီဥမာပြင်ရခိုင်ပြည်နယ်ပြန်လာပြီးတော့သတင်းမပို့ဘဲနဲ့ဟလာဟိုသက်ဆိုင်ရာရုပ်ွက်ကြီးကရောက်ရှိနေတယ်ဒါသဘောပြန်ရအရေးယူမယ်ဆိုရင်ညွှန်ကြားချက်ကမညွှန်ကြားချက်တွေထဲမှာဒီအခုပါပါတယ်။အဲပါတဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးချိောက်မှုရှိလဲဆိုရင်ကျွန်တော်တို့ဥပမာပြရင် case 657ပေါ့။အဲ case 657ဟာကျွန်တော်တို့မန္တလေးချမ်းမြသာတီထွန်းလုံးရက်ွက်ထဲမှာရခိုင်ပြန်လာတဲ့သတင်းမဟုတ်ဘဲဝင်နေတယ်။
သို့တော့သူရဲ့ဘောကဒီမျိုးသားစင်ဘောထုတ်ပြန်တဲ့အမိန့်နဲ့ညွှန်ကြားချက်ကိုထုတ်ပြန်တာဖြစ်လို့သိရတယ်။အသိရတော့သူရဲ့ဘောတည်းကဒီတယောက်ကရခိုင်ပြန်လာတဲ့ဟာဒါလက်ခံလို့မရဘူးဆိုပြီးရက်ကောက်ကပဲခေါ်ပြီးတော့ coordinate center ကိုဓာတ်ပို့ပါတယ်။ဒါအမိန့်နဲ့ညွှန်ကြားချက်ပေါ်မှာဒါကျွန်တော်တို့ဒါချိရောက်မှုပိုင်းလေးကိုဒါကျွန်တော်ဥပမာတစ်ခုကျင်းပြလို့ဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့ကဒီ case 657နဲ့ပတ်သက်ပြီးတော့သူ့ရဲ့ contact person ကိုကျွန်တော်တို့လိုက်ကြပါတယ်။လိုက်ကြတော့ဒီ primary contact 22 secondary contact 32စုပေါင်း52ဦးရရှိပါတယ်။အားလုံး coordinate center တွေကိုကျွန်တော်တို့အသွင်နိုင်ရပါတယ်။နောက်တစ်ချက်ကတော့ဒါအမိန့်နဲ့ညွှန်ကြားချက်ပေါ်မှာဒါဆောင်ရွက်တဲ့အတွက်ချိရောက်မှုတစ်ချက်ကတော့ကျွန်တော်လေရင်စီးခီးစဲခီးစဲတွေကိုကျွန်တော်တို့ဒါအစင်းထုတ်ပြန်ပြရရှိပါတယ်။ဒီဒါစာရေးမှာလည်းအချက်ပိုးအနေနဲ့တော့အခြားမီဒီယာတွေလည်းကြေညာပြရရှိပါတယ်။ဒါလည်းထိရောက်ပါတယ်။ဒါဥပမာတစ်ခုအနေနဲ့ပြောမယ်ဆိုရင်မွန်ပြည်နယ်ကပြန်လာတဲ့ရခိုင်ပြန်ဒါဒေသခံတယောက်ရှိပါတယ်။အဲသူကဟိုရက်ွက်ထဲမှာဝင်ပြီးတော့ဒရမုတ်ကိုရောက်နေ။ရက်ွက်ကဒီလေရင်စီးခီးစဲစင်းကိုဖတ်တဲ့အချိန်မှာသူ့နာမည်သွားပြည့်တယ်။အဲတွေ့တော့ဒါရက်ွက်ကသူ့ဒါဒါဒီရခိုင်ပြန်လာတာပဲ။သူ့နာမည်ပါနေတယ်။သူရက်ွက်တဲထားလို့မရဘူးဆိုတာသိရတဲ့အတွက် coordinate center ကိုလာဖို့။အဲ့ဒီအတွက်လည်းကျွန်တော်တို့ကဒီလေရင်စီးခီးစဲစင်းထုတ်ပြန်ပြီးတဲ့အတွက်ဒါအများကြီးထိရောက်မှုရှိရဲ့ဆိုတာကျွန်တော်တင်ပြလို့ဖြစ်ပါတယ်။ဒါနောက်တစ်ချက်ကတော့ရခိုင်မှာဖြစ်တဲ့ဒါကိစ္စတွေဖြစ်ပါတယ်။ဒါရခိုင်မှာဖြစ်တဲ့ကိစ္စတွေကတော့ကျွန်တော်တို့ရခိုင်မှာဒါမနေ့ကထိဆိုရင်ကျွန်တော်တို့၄ခွနဲ့ဥပဒေဒါကူးစက်မှုလုံးမြန်လာတာဖြစ်တဲ့အတွက်ဒါတွေ့ရှိရပါတယ်။သို့တော်လည်းပဲကျွန်တော်တို့ဒီသူတို့နဲ့ဆက်ပြီး Protect Tracy လိုက်ဖို့အတွက်ရခိုင်ပြည်နယ်စုကအထူးစုံစမ်းစစ်ဆေးဦးစီးဌာနရဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ကိုဖွဲ့စည်းပြီးတော့ Protect Tracy လိုက်ဖို့တောင်းပန်ထားပါတယ်။တောင်းပန်ပြီးတော့တောက်လျှောက်လိုက်ကြတဲ့အချိန်မှာသူတို့နဲ့ဆက်ဆက်တဲ့ Protect Tracy ရှိသူအလုံး1462ဦးလူရပါရပြီးတော့အဲ1463ဦးလုံးကိုကျွန်တော်တို့ coordinate center မှာထားပြီးတော့အခုစဉ်ဆက်နူနာယူပြီးတော့ဆက်သေးနေကြတာဖြစ်ပါတယ်မာကြီးနော်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြလို့ကျွန်တော်တို့ရဲ့ဒီပြည်ရေးဝန်ကြီးဌာနရဲ့ရေလုံခန်းဒီတရားဥပဒေစုံမေးအပြင်ခုနကျွန်တော်တို့ရဲ့ဒီခေါင်းစဉ်ဖြစ်တဲ့ contract treaty လက်ကျအပိုင်းမှာဒီရေလုံခန်းစနစ်နဲ့ခုနကချိောက်ဆက်ဆက်မှုရှိရတဲ့အတွက်အကျိုးတရားမှုတစ်ခုရှိရဆိုပါရဲ့အမိန့်နဲ့ညွှန်ကြားချက်တွေအစစ်အစစ်ကျွန်တော်တို့ထုတ်ပြန်ပေးရရင်ပုံမှန်ပြီးတော့စနစ်ကျလာပြီးတော့ပြည်သူ့ရားမှာ awareness ပုံမှန်ကျင့်ပြန်လာပြီးတော့ဟိုကျွန်တော်တို့ဒီယောဂထိကျုံဘက်မှာဟိုထိရောက်လာတယ်ဆိုတာလေးကိုကျွန်တော်ဆွေးနွေးတင်ပြလို့ဖြစ်ပါတယ်အဲ့တော့ဒါတော့ဘာလို့ကျမရဲ့ဌာနလဲကျမရဲ့လောက်ရတဲ့တာဝန်နေနော်ပြည်တဲ့ရဲ့ပြည်တဲ့အုတ်ချွေးဘိုင်းဆိုင်ကတော့နေရာတကာမှာပါလာပဲနေရာတကာမှာပါရုံနဲ့မကောင်းဘူးနေရာတကာမှာလည်းကောင်းကောင်းအမုန်းခံရတယ်အဲ့တော့အဲ့ဒါကတော့ဘာဖြစ်လို့လဲဆိုတော့ဟိုတကယ်တော့ပြီးတော့မကောင်းသတင်းပို့ရတယ်ဆိုတော့တော်တော်များတော်တော်အချိန်များများမှာအုတ်ချွေးပိုင်းဆိုင်ကသွားပြီးပြောရတာဝန်ထမ်းပရဒီလိုရှင်းချက်တွေထုတ်ပြဆင်းနေအုတ်ချွေးပိုင်းဆိုင်ကအဲ့တော့တခါတည်းတကယ်တော့အုတ်ချွေးပိုင်းဆိုင်ကလှုပ်ရှားမဟုတ်ဘူးဘကိုဘဟိုအစိုးရကနေပတ်သက်မှတ်လိုက်တဲ့ရှင်းရှင်းစစ်စစ်ကနေအုတ်ချွေးပိုင်းဆိုင်ကတော့ဒါတွေထိရအောင်လို့လုပ်ရတာပေါ့နော်အဲ့တော့အခုလို contact tracing လုပ်တဲ့နေရာမှာခုကတော့ပေါ့နော်ဟိုဘုရားဆိုတဲ့နိုင်ပြောသားသလိုပေါ့လူတစ်ယောက်ကနေပြီးတော့တရားယာကရမ်းနဲ့ခြေပြီးတော့ဟိုထိတွေ့မှုရှိခဲ့တယ်သူတို့ယောဂဆက်တယ်လို့ပြောတာမဟုတ်ပါဘူးเนาะထိတွေ့မှုရှိခဲ့တယ်အဲ့တော့ကျမတို့ကထိတွေ့မှုရှိခဲ့တဲ့လူတွေအားလုံးကိုလိုက်ပြီးတော့ကျမတို့ရှာတယ်ရှာပြီးတော့ quarantine တွင်းနေသူတို့စစ်ဆေးတယ်ဒီလိုလုပ်တယ်ဆိုတာကျမတို့နိုင်ငံကဒီ covid ယောဂကိုဟိုထိန်းချုပ်နိုင်တဲ့အကြောင်းရင်းတစ်ခုအားထားပါပဲဒါတော်တော်တော့ဒါဟိုပြီးကထများတာပေါ့เนาะဒုက္ခခံရတာပေါ့လိုက်ပြီးတော့အားလုံးကိုလိုက်ရှာတယ် quarantine တွင်းနေဆိုတာနိုင်ငံတော်တော်များများမှာလုံးဝမလုပ်ပါဘူးလုံးဝမလုပ်ပါဘူးကိုယ့်ဘာကိုယောဂရှိတယ်လို့ထင်လို့ရဲဆေးရုံသွားဆေးရုံသွားပြီးစစ်လို့ယောဂရှိတယ်ဆိုရင်ဒါမှကဲယောဂပို့တော့တွေ့ပြီ positive ဖြစ်ပြီးခင်ဗျားတို့အိမ်မှာခင်ဗျားတို့သွားနေတော့ကိုယ့်ဘာကို home quarantine လေးဆိုပြီးတော့အဲ့လိုပြန်လွတ်တဲ့နိုင်ငံတွေအများကြီးပါတာခံစားတဲ့နိုင်ငံတွေမှာလည်းဒီလိုပဲလုပ်ပါတယ်ကျမတို့ကတော့ဒီလိုမလုပ်ပါဘူးဘာဖြစ်လဲဆိုတော့ကျမတို့ပြည်သားတွေရဲ့ကဲအနေထားအရာလေသူတို့ကိုသူတို့စောင့်ရှောက်ဖို့အကန့်အသတ်ရှိတယ်ဆိုကျမတို့လက်ခံပါတယ်ဥပမာဆိုရင်ကျမတို့ပြည်သူတွေတော်တော်များများဆိုရင်အင်ဂျင်နီယာတွေထဲမှာနေရတယ်တိုက်ခန်းကျင်းကျင်းတွေထဲမှာနေရတယ်မိသားစုဝင်တွေက4 5 6ယောက်လောက်ရှိမယ်ဘယ်လိုမှရှောင်ပြီးတော့နေလို့မရအောင်ရှောင်ပြီးနေလို့မရတဲ့ဆရာတော့တယောက်ကနေဆိုပြီးတော့ကျန်တဲ့မိသားစုဝင်တွေကိုကူးမယ်ကူးပြီးသူတို့နဲ့တစ်ခါဆက်ဆံမှုရှိတဲ့လူတွေကိုကူးနိုင်တယ်အဲ့ဒီဟာတွေရှိတဲ့ခါကျတော့ကျမတို့ကနေပြီးတော့ဒါတွေမဖြစ်အောင်ဆိုပြီးကြိုတင်ကာကွယ်တဲ့အနေနဲ့ဒီလိုလုပ်ထားပါဒီလိုလုပ်တဲ့ဟာနိုင်ငံတော်အတွက်အကုန်ကျများပေမယ့်ကျမတို့ကတော့မြင်တာကတော့ပြည်သူတယောက်ချင်းတယောက်ချင်းရဲ့အသက်ဟာတန်ဖိုးဖြတ်လို့မရပါဘူး။အဲဒါကြောင့်နိုင်ငံတော်အတွက်ဘလောက်ကုန်ကြရပါလဲဆိုတော့ဒါကိုကျမတို့ထည့်မတွက်ဘူး။ဒါပေမဲ့ပြည်သူတွေကလည်းကိုယ့်ကိုယ်ကိုယ်လည်းတန်ဖိုးထားစေချင်တယ်။ကျမတို့နိုင်ငံတော်ကတန်ဖိုးထားတယ်။ဒါကြောင့်တယောက်ချင်းတယောက်ချင်းကဘလောက်တန်ဖိုးရှိတယ်ဆိုတော့မဖြတ်ပါဘူး။အဲနိုင်ငံတော်ကဒီလိုတန်ဖိုးဖြတ်ပြီးကန့်သတ်ထားတာမဟုတ်တော့ကိုယ့်ကိုယ်ကိုယ်လည်းဟိုတန်ဖိုးထားပါလို့ပြောချင်တယ်။အဲတော့အုပ်ချုပ်ရေးပိုင်းဆိုင်ရာဆိုလို့ရှိရင်
ဒီကျမတို့ရဲ့ညွှန်ကြားချက်တွေကိုအကောင့်တွေဖော်နိုင်မှုတွေပြည်သူလူထုနဲ့ဘ ਹੁ အစိုးရကြားတဲ့ကြားထဲမှာဆက်သွယ်ပေးတာပေါ့နော်။နောက်ပြီးတော့အခုလိုကျမရဲ့ဌာနလိုပြည်ထရေးဌာနလိုပြည်ထရေးဌာနကတော့ဥပဒေအရလုံခြုံရေးအရကျမရဲ့ဝန်ကြီးဌာနကတော့ကျမရဲ့စီမံစီကံအရအဲ့ဒီနှစ်ခုကြားထဲမှာပေါင်းကူတတားလိုလည်းဖြစ်တယ်အဲ့တော့အချို့ရေးပိုင်းဆိုင်ရာအခု contact tracing နဲ့ပတ်သက်လို့အဓိကဘယ်လိုအခက်အခဲတွေရှိလဲဆိုတာရှင်းပြလို့ရမလားဟုတ်ကဲ့ပါခင်ဗျာကျွန်တော်ကတော့ရန်ကုန်တော်မိုင်းခရိုင်ဒေသဥပဒေဌာနခရိုင်ဥပဒေရင်းမှုဦးနေဝင်အောင်ဖြစ်ပါတယ်အမေခင်ဗျာရန်ကုန်ဆိုတော့လည်းပို့ပြီးတော့ယူဆရတယ်နော်မှန်ပါတယ်ခင်ဗျာအမေဟုတ်ကျွန်တော်တို့ဒီ positive လူနာတွေစတင်တွေ့ရှိတဲ့အချိန်ကနေစပြီးတမန်ယူဒီဌာနနဲ့ကျွန်တော်တို့စပူးပေါင်းဆောင်ရွက်ရတဲ့အချိန်ကြီးဖြစ်ပါတယ်ခုနဆရာမဆွေးနွေးသလိုပါပဲအဲကျွန်တော်တို့ဒီ positive လူနာကိုတော့တမန်ယူဒီဌာနစတင်ဆက်သွယ်တယ်ပြီးရတဲ့ကျွန်တော်တို့ကဒီလူနာကိုခေါ်ဆောင်ပြီးကုသရေးဆေးရုံကိုပို့ဆောင်ဖို့ကိစ္စရပ်တွေကိုကျွန်တော်စီမံဆောင်ရွက်ရတာဖြစ်ပါတယ်ဒီမှာတော့ဒီ positive လူနာကိုကုသရေးဆေးရုံပို့ဆောင်တဲ့လုပ်ငန်းစဉ်ကိုတမန်ယူဒီဌာနကတာဝန်ယူပြီးဆောင်ရွက်ပါတယ်တိုင်းဒေသကြီးစင်ကော်မတီရဲ့ဒီမှာပေးထားတဲ့မော်တော်ယာဉ်တွေ၊နောက်ဝန်ထမ်းတွေ၊တော့ကိုးတက်ထားတဲ့အခြေအနေဒါမျိုးတွေနဲ့ကျွန်တော်တို့ဆက်လက်ကြည့်မှာဆောင်ရွက်ပါတယ်။ကျွန်တော်တို့နေမီမှာရှိတဲ့အုပ်ချုပ်ရေးပိုင်ဆိုင်ရာကတော့သူဒီလာရောက်ခေါ်ဆောင်တဲ့ကိစ္စရပ်ပေါ်မှာအုပ်ချုပ်ရေးပိုင်ဆိုင်ရာနဲ့လူမျိုးရေးပိုင်ဆိုင်ရာတွေကိုကျွန်တော်တို့ကကူညီဆောင်ရွက်ပေးရတဲ့အခြေအနေမျိုးဖြစ်ပါတယ်။ပြီးရတဲ့ကျွန်တော်တို့ကဒေသမှာရှိတဲ့ဈာမကြီးဦးတီဌာနနဲ့ဆက်ပေါင်းပြီးဒီ contact tracing လိုက်တဲ့လုပ်ငန်းစဉ်ကိုကျွန်တော်ဆက်လက်ပူးပေါင်းဆောင်ရွက်သွားပြီးဖြစ်ပါတယ်။အဲ့မှာတော့ကျွန်တော်တို့ကစိုးရိမ်ပူပန်စိတ်ကြောင့် contact person တွေကိုကျွန်တော်တို့စီစစ်ဖို့ထုတ်တဲ့အခါမှာအပြည့်အစုံမရတဲ့အခြေအနေမျိုးကြီးလည်းကျွန်တော်တို့မကြာခဏတွေ့ရပါတယ်။ဒါကိုလည်းကျွန်တော်တို့ကပညာပေးစည်းရုံးရတယ်ခုနဆရာမဆွေးနွေးတယ်လို့ကျွန်တော်တို့ဒီစိတ်ပူပန်ခြင်းမရှိဖို့နဲ့ကိုယ်ကိုယ်တိုင်အတွက်ကောအခြားသူများအတွက်ကောဒါပြည့်ပြည့်စုံစုံဖို့ထုတ်တာကပုံမှန်ကောင်းမွန်တဲ့လမ်းကြောင်းမျိုးကိုကျွန်တော်ရောက်အောင်ကျွန်တော်ဒီဘက်ကစည်းရုံးဆောင်ရရတဲ့အခြေအနေဖြစ်ပါတယ်။အဲဒီနေ့ကျွန်တော်တို့က contact person တွေကိုပြည့်ပြည့်စုံစုံဖို့ထုတ်နိုင်တဲ့အခြေအနေမျိုးကိုကျွန်တော်တို့ဂျိုးပန်းဆောင်ရရပါတယ်။ပြီးရင်တော့ဒီ contact person တွေကိုသက်ဆိုင်ရာ quarantine တွေကိုပြေပို့ဖို့နဲ့ဆက်နမူနာရယူပြီးတောက်ခွဲစစ်ဆေးဖို့ကိစ္စရပ်တွေကိုကျွန်တော်တို့ကအုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့လုံခြုံရေးပိုင်းဆိုင်ရာကိုကျမရဲ့ဦးတီဌာနကပူးပေါင်းပြီးတော့ဆောင်ရွက်ရပါတယ်။ဒီမှာတော့ကျွန်တော်တို့အခက်အခဲတွေရှိတတ်ပါတယ်။ဒီတာမာအဖြစ်တော့စိုးရိမ်ပူပန်စိတ်ကြောင့်အပြည့်အဝမပြောတဲ့အခြေအနေမျိုးတွေမှာကျွန်တော်တို့တော်တော်လေးကိုရှင်းပြပြီးတော့ကျွန်တော်တို့ဆောင်ရွက်ရပါတယ်။အထူးသဖြင့်တော့ရောက်ဆောင်ရွက်တဲ့ဝန်ထမ်းတွေနဲ့ကျမရဲ့ဝန်ထမ်းတွေရောကျွန်တော်တို့အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောသူတို့လည်းဟိုကျမရဲ့အကာအကွယ်ပြည့်ဝစွာရရှိစေဖို့အတွက်ကျွန်တော်တို့သူတို့ရဲ့စိတ်လုံခြုံရေးဖို့စီဖို့အတွက်ကိုလည်းကျွန်တော်တို့ကဒါကိုလည်းစီမံပေးရတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒီမှာတော့ကျွန်တော်တို့လိုအပ်ချက်တွေရှိတာကိုလည်းကျွန်တော်တက်နိုင်ကြရကိုဗစ်ကော်မတီဆင်ဆဲရနေတာကျွန်တော်တို့ပေါင်းစပ်ပြီးတော့ဆောင်ရွက်လျက်ရှိတဲ့အခြေအနေဖြစ်ပါတယ်။ဒီမှာကျွန်တော်တို့ contact tracing လိုက်တဲ့နမူနာလေးတစ်ခုကျွန်တော်တင်ပြရရင်ကျွန်တော်တောင်ပိုင်းခရိုင်တော့မဟုတ်ပါဘူးခင်ဗျာ။မြောက်ပိုင်းခရိုင်မှာဖြစ်ပါတယ်။ကျွန်တော်ဆိုင်တရားသမှုဆောင်မှာအလုပ်လုပ်တဲ့လူပြောက်ကဖြားပါတယ်ဖြားပြီးတော့စေခံပြပါတယ်ဒီသိမ့်မကြခင်မှာပဲသူမတက်တာသူစားတိဖြစ်တဲ့မုံချင်းဘက်ကိုပြပါတယ်ခင်ဗျအဲ့တော့မုံချင်းမှာကျမရေးဆစ်ပြီးတော့ positive တွေ့ပါတယ် positive တွေ့တဲ့အချိန်ဒီမှာကျွန်တော်အဲ့ဒီညမှာပဲ10နာရီခွဲ10နာရီ17နာရီလောက်မှာဒါမုံချင်းခေအနေရန်ကုန်မြောက်ပိုင်းခေကိုရှာပြီးတော့ဒါပြင်ပေးပါအဲ့ဒီစပြီးဒါရန်ကုန်မြောက်ပိုင်းခေအုပ်ချုပ်ရေးမှုနဲ့သက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုဟာဌာနတွေနဲ့ပေါင်းစပ်ပြီးတော့ကျွန်တော်တို့ contact person တွေစီစစ်ဖို့တိုးတဲ့လုပ်ငန်းစဉ်လုပ်ပါတယ်။ဒီမှာကျွန်တော်တို့ကတရေရရှိမှုပေါ်မှာအဲကျွန်တော်တို့ဆက်လက်ပြီးနည်းနည်းခက်ခက်ခဲခဲဆောင်ရွက်ရတဲ့အခြေအနေတွေထပ်တင်ပြရတယ်။ဆိုတော့နိုင်တရားကနေမုံချင်းကိုကျွန်တော်ကမော်တော်ယာဉ်နဲ့ပြန်သွားတာဖြစ်ပါတယ်။အဲ့လိုအခြေအနေမျိုးဖြစ်တဲ့အခါမှာကျွန်တော်ပထမကံတူတရင်ကတော့ဒီရင်မောင်းရဲ့နာမည်ရပါတယ်ဖုန်းနံပါတ်ရပါတယ်ပြီးရင်မော်တော်ယာဉ်နံပါတ်ရပါတယ်မော်တော်ယာဉ်အယောင်ရပါတယ်။သို့တော့ရင်မောင်းတဲ့ဖုန်းဆက်သွယ်မှုရလိုက်ပြီးနောက်ပိုင်းမှာဒါကြောင့်တို့အချိန်ကြီးရပဲဆက်တယ်မှာပြတ်သွားတဲ့အချိန်ဖြစ်ပါတယ်။ဖုန်းဆက်တယ်မှာပြတ်သွားတဲ့အချိန်ဒီမှာကျွန်တော်တို့ကယင်နံပါတ်ရယ်ယင်မျိုးစားရယ်မော်တော်ယင်အယောင်ရယ် CCTV ရဲ့အကူအညီနဲ့ကျွန်တော်ပြန်လာလိုက်ရှာရတာဖြစ်ပါတယ်။အဲ့မှာခုနကသူဝန်ကြီးမိတ်ရှိသလိုပဲမြန်မာနိုင်ငံယင်းတပ်ဖွဲ့နဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ကကျွန်တော်တို့ဒီဘက်ဌာနဆိုင်ရာတွေကိုပူးပေါင်းဆောင်ရွက်ပြီးဆောင်ရွက်ပေးခဲ့လိုက်တဲ့အခါမှာအဲ့ဒီညနေမှာလည်းကျွန်တော်တို့ဒီမော်တော်ယင်မောင်းတဲ့သူကိုကျွန်တော်ထပ်မံဆက်သွယ်ရရှိခဲ့ပါတယ်။အဲ့လိုရရှိခဲ့ပြီးတာနဲ့ဒီယင်မောင်းကိုကျွန်တော်တို့စီယုံကျေးပိလိုက်တဲ့အခါမှာတော့သူက quarantine စာတာကိုရောက်ရှိလာတယ်။သူကကျမကြီးစစ်ဆေးမှုတွေဆောင်ရွက်တဲ့အတင်ထားကိုလုပ်နိုင်ခဲ့ပါလား။အထားသူပဲထပ်ခက်သွားတာကသူတို့ကတကြံကာလဖြစ်တဲ့အတွက်သူကဒီမတိုင်မီမုန်းခြင်းမပြန်မီမှာသူစီကံပြခဲ့တာရှိပါတယ်။ဆိုင်သာရက်ွက်တွေကစီကံပြခဲ့။သို့တော့တကြံကာလအကျိုးဖြစ်သွားပြီဖြစ်တဲ့အတွက်ဆိုတော့စီကံပိတ်သွားပြီဖြစ်တဲ့အတွက်ဆိုတော့အဲ့ကျမကြီးဝန်ထမ်းတွေကိုကျွန်တော်ရှာရတဲ့အခက်အခဲတော်တော်လေးခက်သွားတဲ့အခြေအနေဖြစ်ပါတယ်။သို့တော့ကျမကြီးဦးတီဌာနကဝန်ထမ်းတွေကကြိုးပမ်းပြီးတော့ထိတ်ဆက်ပြီးဆောင်ရွက်နိုင်ခဲ့တယ်။သူတို့ကလည်းအဲ့ဒီညညဦးပိုင်းနောက်မှာပဲကျွန်တော်ဒါရရှိတယ်ပြီးတော့အဲဒီကိုရဲဒေသနာကိုပို့ဆောင်နိုင်တယ်။တမားရေးစစ်ဆေးမှုတွေကိုဆောင်ရွက်နိုင်တဲ့အခြေအနေဖြစ်ပါတယ်။ဒါကနမူနာတစ်ခုအနေနဲ့တင်ပြတဲ့အခြေအနေမျိုးဖြစ်ပြီးတော့ဒီ contact tracing လိုက်ရတဲ့လုပ်ငန်းစဉ်မှာဒီလုပ်ငန်းစဉ်မှာကျွန်တော်တို့သက်ဆိုင်ရာတမားရေးဝန်ထမ်းတွေရောကျွန်တော်တို့အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့လူတွေရောဌာနဆိုင်ရာတွေရောမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ယင်းနှင်းဆိုလဲဒ
information share ไล่ได้เฉยๆนี่ซะပြီးတော့ဒီချိတ်ဆက်မိတဲ့အချိန်ကြီးတောက်လျှောက်မနာမနေဟိုဆောင်ရွက်ခဲ့တဲ့အချိန်မျိုးဖြစ်ပြီးတိုင်းဒေသကြီးကိုရေးကော်မတီကလည်းဒီကိစ္စပေါ်မှာအမှုကူညီမှုတွေအဲဆောင်ရွက်ပေးတဲ့ပန်းဟိုပေါင်းစပ်ညီနိုင်မှုတွေကျွန်တော်တို့ဆောင်ရွက်ပေးခဲ့တဲ့အချိန်ကြီးတော့ကျွန်တော်ဒီလိုလျှောက်ပြီးဖော်ထုတ်နိုင်ခဲ့တဲ့အချိန်ကြီးဖြစ်ပါတယ်ဒါပေမဲ့ခုနအမေမင်းရ
contact tracing ကိုလိုက်ရတာချိန်ကြာတော့လေကွန်တက်ပါဆန်တိတ်မများသွားတဲ့အချိန်ဖြစ်ပါတယ်အခုလိုအချိန်မျိုးမှာတော့ကျွန်တော်လည်းစိတ်ကူရပါတယ်ဘာကြောင့်လဲဆိုတော့လူတွေအပြင်သွားလာလှူရှားနေကြတာဖြစ်တဲ့အတွက် contact person ထုတ်လိုက်တာနောက်ကြတာနဲ့အမြကျွန်တော်တို့တီးတွဲမှုတွေကပိုပြီးတော့သွားလာမယ့်အချိန်မျိုးဖြစ်တဲ့အတွက်ဒီဟာကိုလည်းကျွန်တော်တို့အသိပညာပေးဆောင်ရွက်နိုင်အောင်ကြိုးစားဆောင်ရွက်ရမယ့်အချိန်မျိုးဖြစ်ပါတယ် အဲကျွန်တော်တို့အသိပညာပေးတဲ့လုပ်ငန်းတွေကိုကျွန်တော်စဉ်ဆက်မပြတ်ဆောင်ရွက်နေတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့ခုနကစွေးနွေးချက်တွေအားလုံးမှာပါတယ်လို့ပဲကျွန်တော်တို့ပြည်သူလူထုဟာကျွန်တော်တို့ဒီလက်ရှိအခြေအနေတွေကိုသိရှိပြီးတော့ထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေတမန်အင်အားအားလုံးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေပေါ်မှာလိုက်နာဆောင်ရွက်ဖို့အတွက်ကကျွန်တော်တို့အသိပညာပေးတဲ့လုပ်ငန
တယ်မှုရှိအောင်ကြိုးစားနေပါတယ်အမေမှာခဲ့တဲ့အချိန်မှာလည်းပါပါတယ်အချိန်နေရာပြောဖို့လိုရင်လည်းကျွန်တော်အချိန်နေရာပြောဖို့ကြိုးစားမှာဖြစ်ပါတယ်အချိန်နေရာတဲ့ပုံကစိတ်ဝင်စားစရာကောင်းအောင်ပြောနော်အချိန်နေရာဒီတိုင်းဒီတိုင်းပဲပြောရင်ဘယ်သူမှနားထောင်တော့မှာမဟုတ်ဘူးဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ညီမျိုးစုံနဲ့ကြိုးစားပါတယ်ကျွန်တော်တို့အတုပညာရှင်တွေပူးပေါင်းပြီးတော့ဟိုကျွန်တော်တို့ဆောင်ရွက်ပေးနေတဲ့အတုပညာပေးတဲ့ဟာတွေကိုလည်းဖွင့်ပြတဲ့လုပ်ငန်းတွေလုပ်ပါတယ်အလားတူပဲတမန်ကြီးနဲ့အားသာဝန်ကြီးဌာနထုတ်ပြန်ပေးတဲ့ကျွန်တော် CD တွေရှိပါတယ်အဲ့ CD တွေလည်းကျွန်တော်တို့ကျွန်တော်ဖွင့်နိုင်အောင်လုပ်ပါတယ်အလားတူပဲတင်ညာချက်တွေကိုအဲကျွန်တော်တို့အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့လူတွေကအတန်ချက်ဆက်တွေနဲ့တင်ညာတဲ့လုပ်ငန်းတွေလည်းလုပ်ပါတယ်အမေမာသလိုပဲကျွန်တော်ညီမျိုးစုံနဲ့ကြိုးပမ်းပြီးတော့အတုပညာပေးတဲ့လုပ်ငန်းကိုကျွန်တော်ဆောင်ရွက်လည်းရှိပါတယ်ဒီရမှာလည်းပြပကနေပြန်လာတဲ့ကျွန်တော်တို့တရားမဝင်နိုင်ကြအောင်နေပြန်လည်ဝင်ရောက်လာပြီးရက်ရွာပြင်ကိုကျွန်တော်တို့ဟိုမိမိစီစဉ်နဲ့မိမိဝင်ရောက်နေထိုင်သွားလာနေတာမျိုးမဖြစ်အောင်လည်းကျွန်တော်တို့အသိပညာပေးခဲ့ပါတယ်ဒါဘိုးဆင်းကလည်းကျွန်တော်ညွှန်ကြားချက်တွေထုတ်ပြန်သလိုကျွန်တော်ဒီကိစ္စကိုလည်းအောက်ခြေအစဉ်ပြီးကျွန်တော်တို့အသိပညာပေးခဲ့တာရှိပါတယ်ဒီအရပတ်သလိုကျွန်တော်ရန်ကုန်တောင်ပိုင်းခြံရင်အတွင်းမှာဆိုလဲဒါကျွန်တော်တို့ကာယကံရှင်တွေကဒီပညာချက်ကိုသိရှိပြီးလာရောက်ဆက်သွယ်တာရှိတယ်လို့ရက်ရွာကသိရှိပြီးတော့တရင်ပြည့်တဲ့အတွက်စုံစမ်းဖော်ထုတ်လိုက်တဲ့ဟာလည်းရှိပါတယ်ကျွန်တော်တို့တောင်ပိုင်းကျမှာလို့ဒါအခုချိန်ထိ35ဦးကျွန်တော်စုံစမ်းဖော်ထုတ်ရရှိခဲ့ပြီးတော့သက်ဆိုင်ရာကွာရန်တင်းဆန္ဒတွေကိုပို့ဆောင်တယ်တမန်ကြီးစစ်ဆေးတဲ့လုပ်ငန်းတွေကိုကျွန်တော်ဆောင်ရွက်နိုင်ခဲ့တဲ့အခြေအနေဖြစ်ပါတယ်အဲကြောင့်အသိပညာပေးတဲ့လုပ်ငန်းတွေတက်ရောက်မှုရှိအောင်ကျွန်တော်တို့ဘက်ကကြိုးပမ်းဆောင်ရွက်နေရှိကြအောင်ကျွန်တော်တို့တင်ပြလိုပါတယ်နောက်ကျွန်တော်တို့လက်တလောအခုလက်ရှိလုပ်နေတာတော့ကွာရန်တင်းဆန္ဒပါခင်ဗျာဆရာမဆွေးနွေးတဲ့အချိန်မှာလည်းပါပါတယ်ကျွန်တော်တို့ကပြပပြန်တဲ့လူတွေကလည်းအခုချိန်ထိဒါတိုးလာနေလို့ပဲဖြစ်ပါတယ်လားတူပဲရခိုင်ပြည်နယ်ကပြန်လာတဲ့လူတွေလည်းတို့ထပ်ရရောက်ရှိလာတာဖြစ်တဲ့တော့ကျွန်တော်တို့ contact person တွေလည်းများလာတာဖြစ်တဲ့တော့ကျွန်တော်တို့ကလက်ရှိ current တိုင်းဒေသကြီးဆိုတာဖွယ်စီမံတဲ့ facility quarantine center တွေမှာဝန်ဆောင်မှုရှင်တွေကလိုအပ်ချက်တွေရှိလာတာဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့တိုင်းဒေသကြီး fin committee ကကျွန်တော်တို့မြို့နယ် alike ကျွန်တော်တို့ community based facility quarantine center တွေဖွင့်လှစ်ဖို့အတွက်ပြင်ဆင်ဖို့အတွက်ကျွန်တော်တို့ညွှန်ကြားထားတာရှိပါတယ်။ဒီကနေ့ပတ်သက်လို့လည်းကျွန်တော်တို့ဘက်ကပြင်ဆင်ဆောင်ရွက်ထားရှိပြီးဖြစ်ပါတယ်။ကျွန်တော်ရန်ကုန်တောင်ပိုင်း AI အတွက်မှာဆိုရင်ဒါ community based facility quarantine center 12ခုကျွန်တော်တို့ပြင်ဆင်ထားရှိပြီးဖြစ်ပါတယ်အဲကျွန်တော်တို့က quarantine center တွေပြင်ဆင်ရတဲ့အချိန်ဝန်ဆောင်မှုပေးတဲ့ crew တွေကိုကျွန်တော်တို့စုဖွဲ့ရတဲ့အခြေအနေဖြစ်ပါတယ်ဒီမှာလည်းကျွန်တော်ဌာနဆိုင်ရာအင်အားတွေပါပါတယ်ကျွန်တော်တို့စစ်မှားရေးဦးစီးဌာနဝန်ထမ်းတွေပါပါတယ်ကျွန်တော်မြန်မာနိုင်ငံရဲ့တပ်ဖွဲ့ရလည်းလူမျိုးရေးဆောင်ရွက်ပေးပါတယ်အလားတူပဲကျွန်တော်တို့အရာမိသားတပ်ဖွဲ့ဝင်တွေတက်ချီတီတပ်ဖွဲ့ဝင်တွေနဲ့လူမျိုးရေးအသင်းအဖွဲ့တွေရဲ့ volunteer တွေကျွန်တော်စုဖွဲ့ပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲကျွန်တော်တောင်ပိုင်းခရိုင်ထဲမှာဒီ quarantine center 12ခုမှာဝန်ဆောင်မှုပေးဖို့တော်တော်လူ120ရာနေ130ကျားလေးကိုကျွန်တော်တို့စုဖွဲ့ရတာဖြစ်ပါတယ်။ဒါတကယ်ကွာရန်တင်းစင်တာရမ်းမီဆိုတာနဲ့နေ့စဉ်လိုအပ်တဲ့အင်အားဖြစ်ပါတယ်။ဒါကြောင့်နေ့စဉ်ဆောင်ရွက်နိုင်တဲ့အခြေအနေဖြစ်အောင်လည်းကျွန်တော်တို့အလဲအလဲနဲ့ဆောင်ရွက်နိုင်တဲ့အခြေအနေဖြစ်အောင်လည်းကျွန်တော်တို့အစိုင်းအနေနဲ့ကျွန်တော်တို့ဆောင်ရွက်ထားလာရှိပါတယ်။ပထမတစ်ချိန်တည်းကလည်းဒီကျွန်တော်တို့ကွာရန်တင်းစင်တာတွေမှာကူညီတဲ့အဖွဲ့တွေကိုစက်မှီရအသိပညာပေးသင်တန်းပို့ချတဲ့လုပ်ငန်းတွေကိုလည်းကျွန်တော်ဆောင်ရွက်ခဲ့ပြီးသားဖြစ်ပါတယ်။ကျွန်တော်တို့ပထမတစ်ချိန်ဆောင်ရွက်ခဲ့ပြီးသားဖြစ်တဲ့အခုဒီချိန်မှာလည်းပြန်လည်စုဖွဲ့ရလုပ်ငန်းတွေကခက်ခဲမှုမရှိပါဘူးကျွန်တော်တို့ quarantine center တွေလည်းပြင်ဆင်နိုင်ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တောင်ပိုင်းခေမှာဒီ quarantine center 12ခုမှာလူ403ဦးဝန်ဆောင်နိုင်အောင်ကျွန်တော်တို့ပြင်ဆင်ထားပါတယ်လက်ရှိမှာလည်း100ကျော်ရရှိနေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဝန်ဆောင်မှုပေးဆိုကျွန်တော်ထိန်းသိမ်းစောင့်ရှောက်လည်းရှိပါတယ်နောက်ထပ်လူ300လောက်လည်းထပ်မံလက်ခံနိုင်တဲ့အခြေအနေမျိုးဖြစ်အောင်ကျွန်တော်တို့ပြင်ဆင်ထားပါတယ်ဗိုင်းဒါရီစင်ကော်မတီကတော့လိုအပ်လာရင်ထပ်မံတိုးချဲ့ဆောင်ရွက်နိုင်မှုအတွက်ကြိုတင်လေ့လာမှုတွေဆောင်ရွက်ထားပါဆိုလို့လည်းဒီဟာကိုလည်းနည်းနည်းပါကျွန်တော်တို့ကြိုတင်လေ့လာမှုတွေဆောင်ရွက်ထားကြည့်ကြအောင်ကျွန်တော်တင်ပြဆွေးနွေးလိုပါတယ်ခင်ဗျာကျွန်တော်တို့ဒီ quarantine center တွေဆောင်ရွက်တဲ့လုပ်ငန်းတွေလို့ဆိုလို့ပဲပြပပြန်တွေကိုကြိုဆိုတဲ့လုပ်ငန်းတွေကလည်းကျွန်တော်နေ့စဉ်နဲ့အမျှစ
ကျွန်တော်တို့လက်ရှိဆွဲနေရတဲ့အခြေအနေဖြစ်ပါတယ်။အဲကျွန်တော်တို့ဆိုရင်ဝေးတာခရမ်းတို့တုံးကွာတို့ကော်မူကွန်ညာငုံတို့ဆိုကျွန်တော်ရှိရဝေးပါတယ်။ကျွန်တော်တို့ကဘူဒါယုံကိုကျူရတာရှိပါတယ်။ကျွန်တော်အမြန်လန်း0မိုင်ကိုကျူရတာရှိပါတယ်။အဲတော့ကျွန်တော်တို့ကဒီနေရာမှာတော့လူမှုရေးအသင်းဖွဲ့တွေရဲ့အကူအညီပံ့ပိုးမှုကကျွန်တော်တို့တော့အဆင်ပြေကောင်းဆောင်ရွက်နိုင်တဲ့အဓိကအကြောင်းရင်းဖြစ်ပါတယ်ခင်ဗျာ။အဲတို့ရဲ့မော်တော်ယာဉ်နေနဲ့ကျွန်တော်တို့ဒီပရဟိတဗိုလန်တီယာတွေရဲ့ဆောင်ရွက်မှုကြောင့်ကျွန်တော်တို့ကဒီ0မိုင်နဲ့ဘူဒါယုံကိုကျွန်တော်ဒီပတ်ပြန်လေးကိုကျွန်တော်ကြိုတိုနိုင်တဲ့အခြေအနေဖြစ်ပါတယ်။ဒီညမှာကျွန်တော်တို့အခက်အခဲတွေဖြစ်ခဲ့ပါတယ်။အထူးသဖြင့်တော့မော်တော်ယာဉ် 73 စီလိုအပ်ချက်တွေဖြစ်ပါတယ်။မြို့နယ်အဆင့်ကိုဗစ်ကော်မတီဟာဒါကိုကြိုးပမ်းဖြေရှင်းဆောင်ရွက်နေတာကြီးရှိပါတယ်။လွှတ်တော်ကိုယ်စားလှယ်တွေ၊ရမီရဖာတွေကျွန်တော်မြို့နယ်အဆင့်ကိုဗစ်ကော်မတီတွေပူးပေါင်းပြီးတော့ဒီကိစ္စကိုပူးပေါင်းဖြေရှင်းနေတာရက်ကြာလာတဲ့အခါမှာတော့ကျွန်တော်နည်းနည်းအခက်အခဲဖြစ်လာတဲ့အခြေအနေဖြစ်ပါတယ်။ဒါကိုလည်းကျွန်တော်မော်တော်ယာဉ် 73 စီကမလုံလောက်တာလား။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့ကမြို့နယ်အဆင့်ကိုဗစ်ကော်မတီကကိုယ့်ဟာကိုဟိုအထူးရှင်လေးတွေနဲ့ဒီ 73 စီကိုဖြစ်တင်းရတာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကရက်ကြာလာတဲ့အခါမှာနည်းနည်းအခက်အခဲဖြစ်လာတော့ကျွန်တော်တို့ကတိုင်းဒေသကြီးကိုပေးလို့ရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အဲ့တော့ကျွန်တော်တို့ကပထမအဆင့်အနေနဲ့တော့တိုင်းဒေသကြီးကိုဗစ်ကော်မတီကိုတင်ပြပါရစေ။တိုင်းဒေသကြီးအစိုးရအဖွဲ့အစည်းအမံနဲ့ပထမတစ်ကြိမ်ကျွန်တော်တို့ပုံကြတဲ့ကုန်ကြစည်းကိုတွက်ချက်ပြီးတော့ပံ့ပိုးကူညီထားပြီးတဲ့အခြေအနေဖြစ်ပါတယ်။လက်ရှိမှာတော့ကျွန်တော်တို့မြို့နယ်ကိုဗစ်ကော်မတီတွေကဆက်လက်ပြီးတော့ကျွန်တော်တို့ဒီကိစ္စကိုလိုက်အောင်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်လေရဲ့အခြေအနေရှိတော့တင်ပြပါမယ်။ဒီရှိမှာလည်းကျွန်တော်ဆက်လက်ဆောင်ရွက်ရအောင်မယ့်အခြေအနေတွေကိုတွေ့နေရသေးတာဖြစ်တဲ့အတွက်ဒီစီတော့ကျွန်တော်တို့စဉ်းစားထားတာကဒီမော်တော်ယာဉ်တွေရဲ့တာယာလိုဟာမျိုးတွေရေရှည်ပြင်ဆင်ထိန်းသိမ်းသိဟာမျိုးတွေလည်းကျွန်တော်တို့ကလိုအပ်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်ထားပါတယ်။ဒီဟာနဲ့ပတ်သက်လို့လည်းကျွန်တော်တို့ကမြို့နယ်ကိုဗစ်ကော်မတီတွေရမီရဖာတွေတွတ်တော်ကိုယ်တော်တွေနဲ့ကျွန်တော်တို့ဒါလေးမျိုးတိုင်ပင်ပြီးတော့ကျွန်တော်တို့ရေရှည်မှာဘယ်လိုဆက်ဆောင်ရွက်လို့ရနိုင်မလဲဆိုတော့ကိုဗစ်နဲ့အတူနေတိုင်းတဲ့လုပ်ငန်းတွေတရားအဖြစ်ကျွန်တော်ဒါလေးကိုလည်းကျွန်တော်ရေရှည်ပြင်ဆင်ပြီးမှကျွန်တော်စဉ်းစားထားတယ်လို့ကျွန်တော်တင်ပြဆွေးနွေးလိုပါတယ်ခင်ဗျာ။ဒါလေးလည်းအမေဘက်ကပူကြီးကိုပံ့ပိုးမှုတွေဆောင်ရွက်မယ်ဆိုရင်မြို့နယ်ကိုဗစ်ကော်မတီကအရန်ဝမ်းသာပြီးတော့ကျွန်တော်တို့ဒီလုပ်ငန်းစဉ်မှာပုံမပူအောင်ဆောင်ရွက်ရအောင်။ဒါတော့ကူညီရမှာပေါ့။ဟုတ်ကဲ့ပါခင်ဗျာ။ကျေးဇူးတင်ပါတယ်အမေ။ဟုတ်ကဲ့ပါခင်ဗျာ။အဲကျွန်တော်တို့ကဟိုရခိုင်ပြန်တဲ့အဖွဲ့တွေကိုလည်းကျွန်တော်တို့ခရဒုဝင်ကြီးဆွေးနွေးသလိုပါပဲ။ကျွန်တော်တို့ကိုဒေတာကသွားလုပ်ပြီးပြန်လာတဲ့လူလည်းရှိတယ်လို့ရခိုင်ပြည်ကနေကျွန်တော်တို့ရှိကိုပြန်ရောက်လာတဲ့လူတွေလည်းရှိပါတယ်။သူတို့ကျွန်တော်ရှိမှာတော့ migrate တွေလည်းရှိနေတာဖြစ်တဲ့အတွက်ကြောင့်သူတို့ကိုလည်းကျွန်တော်တို့စက်မကြီးစစ်ဆေးမှုတွေဆောင်ရွက်ပေးနေရပါတယ်။လက်ရှိလက်တော်ဆိုရင်ကျွန်တော်ရှိမှာမနီယာစီအန်တီတောင်ပိုင်းဆယ်မှာ66ဦးပြန်လည်ရောက်ရှိပြီးဖြစ်ပါတယ်။ဒီနေရာနေ့တက်မှရေးစစ်စစ်လိုက်တဲ့ချိန်မှာ positive ကလေးတယောက်တွေ့ပါတယ် positive ဒလာမျိုးနဲ့မှာကလေးတယောက်ကိုတွေ့ပါတယ်အဲသူနဲ့contact person တွေစစ်စစ်လိုက်တဲ့ချိန်မှာသူနဲ့အတူနေမိသားစု4ဦးအပါအဝင်အားလုံး6ဦးဖြစ်ပါတယ်ခင်ဗျာအဲဒါကိုလည်းကျွန်တော်တို့ quarantine center ကိုပို့ဆောင်ပြီးတော့တက်မှရေးစစ်စစ်မှုတွေကျွန်တော်တို့ဆောင်ရွက်ပေးပြီးသားဖြစ်ပါတယ်သူနေရာဝင်းကျင် data တစ်ဝိုက်ကိုလည်းတက်မှရေးရဆိုရင်ပတ်မှုမရှိအောင်တက်မှရေးစစ်စစ်ခြင်းကိုတက်မှရေးဦးတည်ဌာနနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ပေးလျက်ရှိပါတယ်ဒီအပိုင်းမှာကျွန်တော်ပထမတစ်ချိန်လုံးကလည်းဒီ positive လူနာတွေနဲ့တွေ့တဲ့ဝင်းကျင်ဒေတာတဝိုက်ဟာတက်မှရေးဆိုရင်ပူပန်မှုတွေတွေ့ဖြစ်ပေါ်တာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်တက်နေတာရေးဆိုင်ကော်မတီဟာကျွန်တော်တက်မှရေးဦးတည်ဌာနနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ mobile fever clinic ရင်းနေကျွန်တော်ပြင်ဆင်တည်ဆောက်ပါတယ်။တည်ဆောက်ပြီးတော့ကျောင်းဒီ positive လူနာတွေ့တဲ့နေရာဒေတာဝင်းကျင်တဝိုက်ကိုကျွန်တော်တက်မှရေးစစ်ဆေးခြင်းကိစ္စရပ်ကိုဆောင်ရွက်ပါတယ်။ဒီလုပ်ငန်းစဉ်မှာကျွန်တော်တို့ကဒီ mobile fever clinic မော်တော်ယာဉ်တွေအပါအဝင်တက်မှရေးဦးတည်ဌာနဝန်ထမ်းတွေဒီမှာလည်းအထူးကတော့ volunteer တွေပါပဲခင်ဗျာ။ဒီက volunteer တွေရဲ့ပူးပေါင်းကူညီဆောင်ရွက်မှုတွေခဏဆိုင်ရာတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တက်မှရေးစစ်ဆေးခြင်းလုပ်ငန်းများကိုကျွန်တော်တို့ဆောင်ရွက်ခဲ့ကြပါတယ်။အဲ့တော့အဲ့ဒီမှာနေမကောင်းကျမ်းမာတဲ့လူတွေပေါ်ထုတ်လာရှိနေတာဖြစ်ပြီးတော့အချိန်မီဆေးရုံကိုပို့ဆောင်နိုင်တယ်ကျွန်တော်ကုသမှုတွေဆောင်ရွက်ပေးနိုင်တဲ့အချိန်မီဖြစ်ပြီးရိုးရိုးဖျားနေရင်လည်းဝင်းကျင်ဒေသကကျွန်တော်စိတ်ပူလာပြီးဖြစ်တဲ့အတွက်ဒီလူတွေလည်းကျွန်တော်တို့ဆေးရုံနေပို့ဆောင်ပြီးကုသမှုတွေလုပ်တယ်ပျောက်ကင်းသွားရင်ပျောက်ကင်းသွားတဲ့အချိန်မီပြန်ရှင်းပြပြီးတော့ပြန်လည်းပို့ဆောင်ပေးတဲ့လုပ်ငန်းစဉ်တွေလုပ်ပြီးတော့လုပ်နိုင်တာဖြစ်တဲ့အတွက်ဒီဒေသမှာရှိတဲ့ပြည်သူလူထုကတော့တက်မှရင်းနဲ့ပတ်သက်လို့ဒီခုနဝန်ဆောင်မှုဆောင်ရွက်ပေးတဲ့အချိန်မှာလုံခြုံစိတ်ချရတဲ့အခြေအနေလေးတခုကိုဖန်တီးနိုင်တာဖြစ်တဲ့အတွက်အခုချိန်မှာလည်းတိုင်းပြည်သားကြီးကိုဗစ်ကော်မတီကဒီလက်တလော positive လူနာတွေများလာတာဖြစ်တဲ့အတွက်လက်ရှိတော့နှစ်ပတ်စီမံချက်နဲ့ကျွန်တော် positive လူနာတွေ့တဲ့ဒေတာတွေမှာ mobile fever clinic ရင်ဆယ်စီးအပါအဝင်ကျွန်တော်တို့ဝန်ထမ်းတွေ volunteer တွေနဲ့ကျွန်တော်ပူးပေါင်းပြီးတော့ကျွန်တော်စက်မှရေးစစ်ဆေးခြင်းကိစ္စရပ်တွေဆောင်ရွက်ပေးလျက်ရှိကြောင်းကျွန်တော်တို့တင်ပြလိုပါတယ်ခင်ဗျ။ဟိုကျွန်တော်တို့ဒီဆောင်ရွက်တဲ့လုပ်ငန်းစဉ်မှာအခက်အခဲတွေအနေနဲ့ပြောရရင် lockdown လုပ်တဲ့နေရာမှာလည်းကျွန်တော်တို့အခက်အခဲလေးတွေတွေ့ရတာတွေတွေ့ရပါတယ်ခင်ဗျ။အဲ stay at home လုပ်တဲ့လုပ်ငန်းစဉ်မှာတချို့အင်ရှင်တွေဟာဒီအပေါ်မှာဟိုကျွန်တော်တို့မကျေနပ်တာလေးတွေညှို့ညင်တာလေးတွေကျွန်တော်တို့ကျင်ဆိုင်ရပါတယ်ဆိုတော့ကျွန်တော်တို့အဓိကတော့တချို့နေရာလေးတွေကအင်ယာလိုဟာမျိုးတွေမှာအဝဲအဝိုင်းလိုဟာမျိုးကိုကျွန်တော်တို့ဟို lock လုပ်ရတဲ့အခြေအနေမျိုးတွေလည်းဖြစ်ပါတယ်ခင်ဗျ။အဲ့လိုဟာမျိုးကြောင့်တိုက်မတူရတဲ့အတွက်ဒါကတို့တက်ရောက်မှုရှိရလားဆိုတာမျိုးလေးတွေကျွန်တော်တို့ complaint လုပ်တာမျိုးဖြစ်ပါတယ်။အဲတမယုဂတိဌာနနဲ့တိုင်ပြီးတခါလေဆရာကြီးဥထွန်းကြီးကိုယ်တိုင်ကိုလိုက်ရှင်းပြပြီးတော့မှဒ
DJ เนี่ยลัวတယ်ကိုကိုယ်တိုင်အတွက်ကအခြားလူသားအတွက်ကိုလိုအပ်လို့လုပ်တာပါလို့ကျွန်တော်တို့ရှင်းပြနိုင်ခဲ့တာဖြစ်တဲ့အတွက်ဒါဟုတ်တော့ကျွန်တော်တို့ဖြည့်ရှင်းဆောင်ရနိုင်ခဲ့တဲ့အခြေအနေဖြစ်ပါတယ်ဒီမှာလဲကျွန်တော်တို့ကအင်ရှင်တွေအတွက်အခြေခံစားပုံပါဝင်လူသုံးပုံပစ္စည်းလိုအပ်ချက်တွေကိုတောင်းဆိုလာမျိုးတွေလည်းကျွန်တော်တို့တွေ့ရပါတယ်ဒါလေးတွေလည်းအဆိုပြေကအကြီးဝယ်တဲ့အဖွ
သင်ရဝန်ဆောင်မှုဟာပြည်သူလူထုရဲ့စိတ်နှစ်သက်မှုလေကျွန်တော်အများကြီးရရှိခဲ့တဲ့ဖြစ်မျိုးဖြစ်ပါဒါနဲ့တစ်ဆက်ဆက်တယ်ကျွန်တော်တို့တောင်ပိုင်းခေတ်မြို့နယ်ငယ်လေးတွေဖြစ်တဲ့အတွက်ကြောင့်မြို့နယ်အသင်းလေးတွေပေါ်လာပါတယ် We Love 3 Kwa We Love 20 လို့အဲ့လိုလေးတွေပေါ်လာပြီးတော့ We Love ရန်ကုန်အသင်းနဲ့ချိတ်ဆက်လိုက်တဲ့အခါမှာတော့ network ကပုံမှန်ကောင်းမွန်သွားပြီးတော့ကျွန်တော်တို့ဒီလိုအခုလိုမျိုး stay at home ကာလလိုဟာမျိုးတွေမှာဆိုတော့ပုံမှန်တက်ရောက်ပါတယ်သူရဲ့ဝန်ဆောင်မှုတွေဟာကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့အုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့တမန်ရုပ်ဦးတည်ဌာနနဲ့ချိတ်ဆက်ပြီးတော့အနေကင်းတဲ့ပို့ဆောင်မှုတွေဖြစ်အောင်စီမံဆောင်ရွက်လိုက်တဲ့အချိန်မှာတော့ကျွန်တော်ဒီသာတွင်ငါရှိနေတဲ့ပြည်သူလူထုရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ဝန်ဆောင်မှုဆောင်ရွက်ပေးနိုင်တဲ့အခြေအနေမျိုးဖြစ်အောင်ကျွန်တော်ကြိုးပမ်းတည်ဆောက်နိုင်တဲ့အခြေအနေဖြစ်ပါတယ်။ဒါကလည်းကျွန်တော်လူမျိုးရေးအသင်းအဖွဲ့ရဲ့အားဟာကျွန်တော်ဒီကိုဗစ်ကာလမှာတော့ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုရှိလေကျွန်တော်တို့အတွက်အုပ်ချုပ်ရေးပိုင်းဆိုင်ရာအတွက်တော့ဟိုပြဿနာရများကိုဖြေရှင်းတဲ့နေရာမှာအကူအညီရရှိလေဆိုတာကိုကျွန်တော်တို့သိရှိရတဲ့အကြောင်းလေးကျွန်တော်တင်ပြခြင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့အခုလက်ရှိလုပ်နေရတဲ့အခြေအနေကအမိပြောသလိုပါပဲအုပ်ချုပ်ရေးပိုင်းဆိုင်ရာဖြစ်တဲ့အတွက်ခန္ဓာအစုံမှာဝင်ရပါတယ်အဲဘုဝန်ထမ်းကစင်းကောက်ယူတဲ့ကိစ္စရအလို့သမားကစင်းကောက်ယူတဲ့ကိစ္စရကအစကျွန်တော်တို့ကဒီလိုပူးပေါင်းဆောင်ရွက်ရတဲ့လုပ်ငန်းစဉ်တွေကျွန်တော်ဆောင်ရွက်နေရတာဖြစ်ပါအဲကျွန်တော်တို့ကပရမပါဝုဒ္ဓတွေ့ကြုံရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဟိုလေးလာတင်ယူစရာတွေလည်းလုပ်နေရတယ်လက်ရှိလုပ်ငန်းတွေမှာလည်းအကောင့်တွေပေါ်ရတာတွေကမပြတ်လုပ်နေရတာဖြစ်တဲ့အတွက်ကြောင့်ဒီအခြေအနေတွေကိုတော့ကျွန်တော်တို့ပြည်သူလူထုကိုအသိပညာပေးတဲ့လုပ်ငန်းဥတော့ဒါသမတ်ပြကျွန်တော်တို့ဆောင်ရွက်နေအောင်ကြိုးပမ်းဆောင်ရွက်ရဲ့ရှိတော့ကျွန်တော်တို့တင်ပြလိုပါတယ်အဓိကတော့ပြည်သူ့ရဲ့အချို့ရေးပန်းဆိုင်ရာအလုပ်တွေအများကြီးများတယ်ဆိုတော့သိပါတယ် definitely တခြားဌာနတွေလည်းအားလုံးဝိုင်းဝန်းပြီးတော့လုပ်ရပါတယ် definitely အဓိကကတော့ပြည်သူလူထုပါပဲအဲပြည်သူလူထုပါဝင်မှာပဲအောင်မြင်နိုင်မှာပါအဲတော့ကျွန်တော်တို့ပထမအပိုင်းမှာ covid ကို change တော်တော်ပေါ့နော်အောင်မြင်မြင်ထိချုပ်ထားနိုင်တဲ့အကြောင်းရင်းတစ်ခုကစောစောစီစီ quarantine ထည့်ပြီးတော့စောစောစီစီအာယောဂပိုးတွေ့တဲ့လူတွေကုသမှုပေးလို့ပဲဖြစ်ပါတယ်။အဲ့တော့အခုဆိုလို့ရှိရင်ဒါကအရေးကြီးတယ်ဆိုတော့အများသိဖို့လိုပါတယ်။တချို့ကဆိုလို့ရှိရင်စောစောပိုင်းတော့ဆိုလို့ရှိရင်ဖြစ်တဲ့ပြန်ပွားမှုကလည်းနည်းတယ်။နောက်ပြီးတော့အဲ့ပြန်ပွားတဲ့အချိန်ကလည်း6ရောက်ပဲပေါ့နော်။အသက်ဆုံးရှုံးတဲ့အချိန်ရောက်တယ်ဆိုပြီးပေါ့လာကြတာပေါ့။ဒါပေမဲ့အဲ့ဒီလိုထိန်းနိုင်တာစောစောစီစီယောဂရှာပြီးစောစောစီစီကွာရန်တင်းမှာထည့်ပြီးတော့တခါလေပိုးတွေ့တာနဲ့ချက်ချင်းကုသမှုပေးဒါတွေကြောင့်ဖြစ်တယ်။အခုနောက်ပိုင်းမှာဒီလိုအခြေအနေရှိဖို့ဆိုရင်အားလုံးကဝိုင်းပြီးရုံးရမယ်။အစိုးရကပြောထားတာ we love yangon ကနေစတဲ့ထားဝိအဲဒီတခြားမြို့နယ်တွေကလည်းသူတို့ဒီကိုမြို့နယ်ကိုချစ်တဲ့ပုံစံနဲ့ပေါ့ချစ်ရုံနဲ့မကဘူးကာခွေဘုရားတိတ်အရေးကြီးပါတယ်။အဲ့တော့အခုဟာရန်ကုန်သူရန်ကန်သားတွေအားလုံးကဝိုင်းပြီးတော့အဆွမ်းပြဖို့လိုပါတယ်။အခုဆိုလို့ရှိရင်ယောဂပိုကူးဆက်နေတဲ့ဤသူတွေဟာရန်ကုန်တိုင်းမှာ400ရှိသွားပါပြီ။နောက်ပြီးတော့ဒီမြို့နယ်တွေမှာ3ယောက်ကျော်ပြီးတော့အစရုံးကလေးက3ယောက်ကျော်လို့ရှိချင်ရှင်ကျမတို့ stay at home လုပ်ပါတယ်အဲ3ယောက်ကျော်တဲ့မြို့နယ်တွေကလည်းတော်တော်များလာပါတယ်အဲ့တော့ရန်ကုန်မှာတော့တော်တော်ပြတ်ပြန် stay at home အစီအစဉ်တွေလုပ်ရမယ်ရန်ကုန်သူရန်ကုန်သားတွေကအခုချိန်မှာသူတို့အဆွမ်းပြတ်ရမယ်တကယ်ပဲဟိုကိုယ့်ရဲ့ကိုမြို့နယ်အတွက်ကိုရက်တည်နိုင်တယ်ကိုယ့်ရဲ့ကျန်းမာရေးအတွက်ကိုရက်တည်နိုင်တယ်ကိုလုံနိုင်တယ်ကိုခံနိုင်တယ်ဆိုတော့ပြဖို့အချိန်ဖြစ်လာပါပြီအဲ့တော့အားလုံးဝိုင်းပြီးလုပ်ဖို့လိုပါတယ်စောစောကပြောတဲ့အတိုင်းတွေ့မယ်ဆိုလို့ရှင်တယောက်ကို120လောက်ပြနိုင်နေဆိုရင်9000ဘလောက်ပြနိုင်နေဆိုတော့စဉ်းစားကြည့်ပါအဲ့ဒီဟာဆိုလို့ရှိရင်ဒါဘလောက်စိုးရိမ်စရာကောင်းလဲဆိုတော့ဒီဟာမပြတ်အောင်လုပ်ဖို့ဆိုတော့စောစောစီစီချင်းချုပ်ဖို့လိုမယ်အားလုံးကနေပြီးတော့စီကန်းရှိဖို့လိုမယ်အားလုံးကဝိုင်းပြီးတော့ပူပေါင်းဆောင်ရွက်ဖို့လိုပါလိမ့်မယ်အခုဆိုရင်ရှင်ဒီဌာန3ဌာနဟာဌာန3ဌာနလည်းမဟုတ်ပါဘူးတခြားဌာနတွေလည်းပါပါတယ်ဒါမှမဟုတ်အခုဒီဘက်နဲ့စကားပြောနေတဲ့ဘာဌာန3ဌာနဟာဒီလိုပူပေါင်းဆောင်ရွက်မှုချိတ်ဆက်မှုတွေရှိလဲဆိုတာအများပြည်သူသိအောင်လို့ဒါပြောပြနေတာပါဒါပေမဲ့အဓိကကတော့ပြည်သူပဲပြည်သူတွေပါရမှာပဲဖြစ်မယ်တဦးချင်းတဦးချင်းဟာကိုယ့်ကိုယ်ကိုယ်လည်းကာကွယ်ရမယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းကာကွယ်ရမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအငငယ်ကြရလည်းမလိုပါဘူးကျမတို့နိုင်ငံတော်အစိုးရအနေနဲ့အတတ်နိုင်ဆုံးအားလုံးကိုပံ့ပိုးပေးမယ်ဒါပေမဲ့ပံ့ပိုးသမျှအထူးအမှုရှိအောင်လို့လည်းကျမတို့ပြည်သူတွေကနေပြီးတော့ဝိုင်းဝန်းပြီးတော့လုပ်ဖို့လိုပါတယ်စောစောကကျမပြောသွားတယ်ငါအုပ်ချုပ်ရေးပိုင်းဆိုင်ရာအများကြီးအမုန်းခံရတယ်ဆိုအခုလိုအခြေအနေမှာဆိုလို့ရှိရင်တကယ့်ကိုပြည်သူတွေရဲ့အကျိုးတွေလုံနိုင်မယ်ဆိုရင်အမုန်းခံရတဲ့ဌာနအနေပြီးတော့အချစ်ခံရတဲ့ဌာနဖြစ်သွားမှာပေါ့ဒီလိုပဲဖြစ်အောင်လုပ်ရမယ်နောက်ဆုံးကျတော့
အဲအစိုးရဌာနများဟာပြည်သူတွေအားကိုးတဲ့ဌာနတွေဖြစ်ရမယ်ပြည်သူတွေယုံကြည်တဲ့ဌာနတွေဖြစ်ရမယ်အရေးအကြောင်းရယ်ဆိုတော့ငါတို့ကသတို့ရှိပြေးနိုင်တယ်ဆိုစိတ်ဓာတ်တွေပြည်သူတယောက်ချင်းတယောက်ချင်းရှိမှာရှိလာနိုင်မယ်ဆိုရင်ကျမတို့ဒီလိုအခြေအနေမှာလည်းအများကြီးလွယ်မယ်ထိမို့အော်ကိုဒီဒီအစိုးရဌာနတွေကဒီလိုမလုပ်ရဘူးဒီလိုလုပ်လို့ရှိလို့ရှိရင်မသိတော့ဘူးဆိုတာပြောလို့ရှိလို့ရ
အခုရခိုင်မာတော့၃ငါးနေ96ပေါ့နော်ရှေ့ရအခုနောက်ဆုံးလူနာရန်ကုန်မှာ၄ရခိုင်မာ၄ရဆိုတော့ဟိုလှိုင်မြို့နဲ့အင်းစိန်မှာဆိုလို့ရှင်60နေရောက်ဖြစ်သွားပြီလှိုင်မာ50ကိုရောက်များလာတယ်များလာတယ်ပေါ့နော်ဒါဆိုများလာလို့လည်းမကြောက်ကြပါနဲ့ပို့ပြီးတော့စီကံထိန်သိမ်းဖို့လိုပါလိမ့်မယ်ဒီပါဒီလိုတာဝန်မဲ့တဲ့လူရတီတို့တော့လုံးဝမနှက်မြို့ ဥပမာဆိုလို့ရှိရင်ဟိုမလို့အဖင်းနဲ့ပေါ့နော်ဘာမှလည်းအရေးမကြီးပဲနဲ့ဒီ night club တွေလို့ဟာမျိုးပေါ့ဒါတွေတရားမဝင်ကန့်တတ်ထားတဲ့ကြားတွေနဲ့ဖွင့်လာနေပါလေဆိုဒါတွေဟာဘာမှဟိုလိုအပ်တဲ့ကိစ္စလည်းမဟုတ်ဘဲနဲ့အင်တန်တာဝန်မဲ့ပြီးတော့ပြည်သူပေါ်မှာရောနိုင်ငံပေါ်မှာရောစိတ်ငှအင်တန်နဲတယ်လို့ကျမတို့ဒီလိုပဲသတ်မှတ်ပါတယ်တရားမလို့ဒါတွေအရေးယူပါတယ်ကျမတို့ကြက်ကြက်
ရှင်းလို့ရှင်းဒီလိုဖြစ်မယ်ဆိုတာနားလည်အောင်ပါဥပဒေဆိုတာဒါအတွက်ပါပဲဥပဒေဆိုတာရရတည်ရင်ရေးအတွက်ထားတာပါပြည်သူတွေကိုဓာတ်ပေးဖို့မဟုတ်ပါဘူးဒါပေမဲ့ရရမတည်ငြိမ်တဲ့ကိစ္စတွေလုပ်မယ်ဆိုလို့ရှင်းတော့ဒီလိုအကျိုးဆက်တွေရှိမယ်ဆိုတော့အများကနားလည်အောင်ဒါမှမဟုတ်ဥပဒေအကျိုးဆက်တွေကဘာလဲဆိုတော့ပြည်သူတွေကနားလည်အောင်ဘာကြောင့်ဒီဥပဒေတွေကိုပြဋ္ဌာန်းလဲဆိုတော့နားလည်အောင်အဲ့ဒီဟာကိုနားလည်အောင်လုပ်ပေးဖို့ဆိုတာဟာအစိုးရဌာနတွေအလုံးအသီးသီးမှတောင်းလို့ရှိတယ်။ဥပမာဆိုကျမရေးဌာန၊ကျမရေးဥဌာန၊ကျမရေးကုသမှုပေးနေတာတောင်းမှတခါလေချော့ပြီးပေးရတယ်။ပေးတယ်တကယ်တော့ကျမရေးကုသမှုရတဲ့လူကချော့အောင်မှာခါရတဲ့လူကပေးရတဲ့လူကချော့နေရတဲ့အခြေအနေလေကျမတို့ဒါတွေနဲ့တွေးကြရတာ။တွေးကြရနေလို့ရတာပဲဒါတောင်းပင်ရ။အဲ့တော့အခုကျမတို့အခုဒီကိုဗစ်ရောဂါထပ်ပြီးတော့မပြန့်ပွားအောင်လို့အလုံးအောင်ဝိုင်းပြီးတော့ပူးပေါင်းဆောင်ရွက်စီခြင်းနဲ့ဌာနအသီးသီးကကိုတာဝန်ကိုကျေပြုံပြေပြုံရောင်းနေမှာပြည်သူတယောက်ချင်းတယောက်ချင်းအားလည်းတာဝန်ကျေပြုံစေခြင်းနဲ့ကိုကနေပြီးတော့ဒီရခိုင်စစ်တွေဘက်ကနေပြီးတော့လာတဲ့ပုဂ္ဂိုလ်တွေနဲ့အထီးထွတ်မှုရှိတယ်ဆိုလို့ရှိရင်အတိပေးပါထွတ်မှုရှိတဲ့လူတွေအကြောင်းသိရင်အတိပေးပါဒါအတင်းပြောတာမဟုတ်ပါဘူးတိုင်တာမဟုတ်ပါဘူးအများကိုကာကွယ်တာပါကိုကိုတိုင်လည်းမကြောက်ပါနဲ့ကိုကမပြောဘဲနဲ့မြုံထားလို့လည်းယောဂပိုးကနေနေမှာမဟုတ်ဝင်သွားရင်တော့ဝင်သွားပြီပဲမကုသပဲနဲ့လည်းကောင်းလာမှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့မကြောက်ပါနဲ့ quarantine ဝင်ရတာကြောက်စရာမဟုတ်ပါဘူး။ဒါပေမဲ့လည်းဥပဒေအရအေးအေးယူခါရမယ်ဆိုတော့နည်းနည်းကြောက်စရာဖြစ်ပါတယ်။ဒါမှမဟုတ် quarantine ဝင်ရမှာမကြောက်ပါနဲ့။ကိုဟာယောဂရှိတဲ့လူတွေနဲ့ချစ်တွေ့မှုရှိခဲ့တယ်ဆိုတော့ပြောရုံနဲ့ဘာမှဒုက္ခမရောက်ပါဘူး။ quarantine ဝင်ရုံမှာပဲ။ကုသမှုလိုအပ်လို့ရှိလို့ရှိရင်ရယူနိုင်အောင်။အဲ့ကြောင့်အလုံးဝိုင်းပြီးတော့ကြိုးစားကြပါ။အခုဒီဌာနသုံးခုစလုံးနဲ့ကျေးဇူးတင်ပါတယ်။ဒါပြည်သူလူထုကိုလည်းဝိုင်းဝန်းပြီးတော့ကူညီနေတဲ့ We Love Yangon လို့အဖွဲ့တွေအခြားစေတနာဝန်ထမ်းတွေဒီမှာတို့ကိုနားလည်မှုပေးပြီးတော့ဟိုလိုလာလာနဲ့ပူးပေါင်းဆောင်ရွက်တဲ့ပုံစံတွေအလုံးကိုပြည့်စုံတင်ပါတယ်လို့ပြောနေနေချုပ်ပါတယ်ပြင်ပါတယ်ပြည့်စုံတင်ပါတယ်ပြည့်စုံတင်ပါတယ်ပြည့်စုံတင်ပါတယ်